ဒရာယဝင်နဲ့ဘုရားလူလောကကြီးမှာဇက်ခုံပေါ်တင်းပြီးတော့နေတာစိတ်တွေပဲဒကာကြီးမှန်ပါပါဘုရားငါစိတ်တွေကကြီးဖြစ်နေတာမှန်ပါငါစိတ်တွေကဖြစ်တယ်ဆိုတော့ဘုရားကဟောထားတယ်ဒကာကြီးမှန်ပါရုပ်ပေါ်မှာဥပါဒံဖြစ်တဲ့စိတ်မှန်ပါဗျာနာမ်ပေါ်မှာဥပါဒံဖြစ်တဲ့စိတ်ရုပ်နာမ်ပေါ်ကနေပြီးဥပါဒံဖြစ်ပြီးတော့တခါတည်းပရိစ္ဆသမုပ္ပါသံတရစိတ်ကြီးရှင်းလျှောက်ပြီးလဲကြမှန်ပါဗျာနော်အဲ့တော့ပရိစ္ဆသမုပ္ပါလဲတဲ့စိတ်ပရိစ္ဆသမုပ္ပါရက်တဲ့စိတ်ရုပ်ပေါ်ကလဲသွားတဲ့စိတ်နာမ်ပေါ်ကလဲသွားတဲ့စိတ်နော်ရုပ်ပေါ်ကဘယ်လိုလဲသွားလဲနာမ်ပေါ်ကဘယ်လိုဥပါဒံစိတ်ကြီးနော်မှန်ပါဗျာဥပါဒံရုပ်ကြီးဖြစ်သွားတာမှန်ပါဗျာစိတ်ကဖြစ်လို့ရုပ်ကဖြစ်တာမှန်ပါဗျာနော်ရုပ်ကလဲပြီမဟုတ်မှန်ပါနော်ဘာကလဲတဲ့စိတ်ကလဲစိတ်ကလဲပါပါဗျာအဲ့တော့ရုပ်ကလဲပြီးမဟုတ်ဘူးစိတ်ကလဲတဲ့ရုပ်ကတော့ဓမ္မဓမ္မသက်သက်ဘာရင်ဖြစ်တယ်လဲတဲ့ရုပ်ပေါ်မှာဥပါဒံစိတ်ဖြစ်တယ်မှန်ပါဗျာနာမ်ပေါ်မှာဥပါဒံစိတ်ဖြစ်တယ်မှန်ပါဗျာအဲ့ဒီဥပါဒံတွေကနေပြီးတော့ပရိစ္ဆာသမုပ္ပါလဲကြရမှန်ပါဗျာစိတ်ဥပါဒံနော်မှန်ပါဗျာအဲ့တော့စိတ်ကအတိတ်ကလာတော့ဥပဇင်းတော့ဖြစ်လာတဲ့စိတ်တွေဟာမှန်ပါကျဲရုပ်လုံးတင်တော့ကျဲရုပ်ကလေးလောက်လိုက်တာမှန်ပါဗျာကျဲစိတ်ကိုတကယ်ကျဲစိတ်ဆိုကျဲဖြစ်ပါဗျာကျဲဖြစ်လာတော့မှန်ပါဝဲရုပ်လုံးတင်တော့ဝဲဝဲရုပ်ဖြစ်မှန်ပါဗျာမင်းသမီးရုပ်ကလေးလောက်လိုက်တော့မင်းသမီးရုပ်ကလေးဖြစ်ပါဗျာမိမရုပ်မှန်ပါဗျာမင်းသားရုပ်ကလေးလုံးတင်တော့မင်းသားရုပ်ကလေးခေါင်းပေါက်သားလေးနဲ့ချိတ်လာမှန်ပါဗျာမဖြစ်ဘူးလားဖြစ်ပါတယ်ဗျာစိတ်ကမင်းသားစိတ်မှန်ပါဗျာမင်းသမီးစိတ်ဖြစ်လာတော့မင်းသမီးရုပ်လောက်လိုက်တာလေမှန်ပါဗျာမင်းသမီးကိုတခါတည်းအကျိုးလေးတက်ပြီးဆွဲလာတယ်တကယ်ကြီးအော်အတိတ်ကဦးစင်းတို့ဟိုခန့်ငယ်ငယ်တုန်းကပြောတယ်စိတ်ကြီးဖြစ်နေတာပြောတယ်မှန်ပါဗျာနောက်ပြီးတော့လူပြက်ရုပ်ကိုလောက်လိုက်တော့လူပြက်ရုပ်မှန်ပါလောက်လိုက်တာပဲတကယ်ကြီးမှန်ပါဗျာအဲ့တော့ဒီစိတ်တရားပါလေတဲ့အကြောင်းကပါလေတဲ့စိတ်ပဲစိတ်ပါဗျာအကျိုးတရားကပါလေရုပ်ပဲရုပ်ပါဗျာအကြောင်းစိတ်အကျိုးရုပ်ပါနော်ပါပါအကြောင်းကြောင့်အကျိုးဖြစ်တာပါပါပါဗျာအကြောင်းမရှိရင်အကျိုးဖြစ်ပါ့မလားမဖြစ်နိုင်ပါဗျာအဲ့တော့တခါကြီးပုဂ္ဂိုလ်သရဝါတွေဟာပါပါအကြောင်းမဖြစ်ရင်အကျိုးရသွားပါလေပါပါဗျာရသွားပါပါနော်အဲ့တော့အကြောင်းဥပါဒံစိတ်ထုတ်ပေါ်မှုရေးကြည့်ပါပါပါဗျာဥပါဒံစိတ်ရုပ်ပေါ်မှာဥပါဒံစိတ်နာမ်ပေါ်မှာဥပါဒံစိတ်ပါပါဗျာရုပ်နာမ်ပေါ်ကနေပြီးတော့ဥပါဒံစိတ်ကြီးဖြစ်ပြီးတော့တခါတည်းပရိစ္ဆသမုပ္ပါလဲပြီးတော့သင်္ခါရဒုက္ခတရားကြီးရကြတယ်ပါပါဗျာနော်အဲ့တော့ရုပ်ပေါ်မှာလဲတဲ့ဥပါဒံနာမ်ပေါ်မှာဥပါဒံဆိုတာဒီယုတ်ကြီးဟာအတိတ်ကဖြစ်ပေါ်လာတဲ့အကြောင်းကြောင့်အကျိုးဖြစ်နေတဲ့ခန္ဓာ၅ပါးပေါ့လားမှန်ပါပါဗျာအဲ့တော့ရုပ်ပေါ်မှာဥပါဒံစိတ်ကြီးဖြစ်တာနော်မှန်ပါဗျာဖြန့်စင်းနေတာပြောတယ်စိတ်ကဖြန့်စင်းနေပါဗျာစိတ်ကဖြန့်စင်းနေတော့ငငယ်တော့ကဥပဒေဖြန့်စင်းတယ်လို့မှန်ပါဗျာအခုလည်းရုပ်ပေါ်မှာဖြန့်စင်းနေတာမှန်ပါဖြန့်စင်းတဲ့စိတ်ကြီးဖြစ်နေတာနော်မှန်ပါဗျာရုပ်ပေါ်မှာပရိစ္ဆသမုပ္ပါလဲဖို့မှန်ပါနာမ်ပေါ်မှာပရိစ္ဆသမုပ္ပါလဲဖို့မှန်ပါနာမ်ပေါ်မှာဥပါဒံစိတ်တွေဖြစ်ဖို့မှန်ပါရုပ်ပေါ်မှာဥပါဒံစိတ်တွေဖြစ်ဖို့မှန်ပါရုပ်ပေါ်မှာလည်းဥပါဒံစိတ်တွေဖြစ်တာပဲမှန်ပါရုပ်အစဉ်ဖြစ်နေတဲ့ဥစ္စာကိုသူ့ဟာသူ့သဘောနဲ့သူ့သင်္ခါရဖြစ်နေတဲ့ယထဘူတညာအမှန်တရားကသူ့သဘောနဲ့သူဖြစ်နေတဲ့သဘာဝတရားကိုမသိဘူးမှန်ပါမသိတော့ဘာတွေသွားပြီးတော့ဥပါဒံစိတ်ဖြစ်ကြနော်ဒါကြောင့်မို့လို့ရုပ်နဲ့နာမ်ပေါ်မှာနာမောမလည်းပြိဿသမုပ္ပါလည်းတာအောက်တန္တရာကလည်းတော့ပါပါဗျာအောက်တန္တရာကြာပါပါပါရုပ်ပေါ်ကလည်းနေတာအထက်တန္တရာခလေတန္တရာခလေတန္တရာပါဗျာခလေတန္တရာတော့ပါပါဗျာခလေတန္တရာမနေ့ကတုန်းကအောက်တန္တရာလွတ်ပုံကိုဟောပါလေပြီးပါပြီဗျာပြီးသွားပါပါဗျာခလေတန္တရာလွတ်ပုံဟောမယ်ပါပါမိတ်တော်မူပါမနေ့ကတုန်းကဟောတဲ့တရားကဘာလဲတဲ့သတိပဋ္ဌာန်တရား၄ပါးနဲ့တခါတည်းကိုအဲဥပဒါဤရုပ်တွေကိုသတ်ပြီးတော့တခါတည်းကိုစိတ်အစဉ်တွေဖြစ်နေတဲ့ဥပါဒံစိတ်ကြီးဖြစ်နေတဲ့စိတ်တွေကိုဖတ်ပြီးတော့တခါတည်းကိုသတ်ပြန်သတ်သွားတယ်မှန်ပါဗျာဝေဒနာနဲ့သတ်သွားလို့မှန်ပါဗျာကာယသတိနဲ့သတ်ဖို့မှန်ပါဝေဒနာသတိနဲ့သတ်ဖို့မှန်ပါစိတ်ဓာတ်သတိနဲ့သတ်ဖို့ဓမ္မသတိနဲ့သတ်ဖို့သတိပဋ္ဌာန်တရား၄ပါးကလွဲလို့နိဗ္ဗာန်ရောက်ကြောင်းတရားမရှိမှန်ပါဗျာနော်သတိပဋ္ဌာန်တရား၄ပါးနဲ့လွဲလို့နိဗ္ဗာန်ရောက်ကြောင်းတရားမရှိမနှုတ်ကြလို့ပါမှန်ပါဗျာနော်တင်ညာလေးတွေပြောနေကြတယ်မှန်ပါဗျာတကယ်လုပ်တကယ်ရပါလေမှန်ပါဗျာမလုပ်ကူမလုပ်ကြတော့မှန်ပါမလုပ်တာလည်းမပြောနဲ့လေသန္ဓရလဇန်ပြည့်တဲ့ကအဲဂင်္ဂါလာဂင်္ဂါဝါလူသဲလုံးအမြပွင့်သွားတယ်ဘုရားတွေကအမေကျော်ပြီးတွေးတော့လွန်ခဲ့ကြတာမှန်ပါပါနော်အမေကျော်ပြီးတော့တခါတည်းအခုအရင်မရိယလှပြီးဆူတောင်းပြီမှန်ပါဗျာအရင်မရိယကကိုလည်းမသိဘယ်ရောက်ဘယ်တော့ဖြစ်မှလည်းမသိမသိသေးပါဘူးအခုပြစ်စုံပံကိုတောင်းပြစ်စုံပံလောက်ရမယ်တရားကိုမလုပ်ဘူးမှန်ပါနော်ပြစ်စုံပံရနိုင်ပါပြစ်တော့ပါမှာလုပ်ရင်ရပါတယ်မှန်ပါဗျာနော်လုပ်ရင်ရမှာကြီးပဲမှန်ပါဗျာနော်ဒီမဲခင်ရှင်ပါသစ္စာလေးပါးကမရှိဘူးလားရှိပါလေခင်ဗျာမဲခင်ရှင်ပါသစ္စာလေးပါးရှိလို့ရှိရင်လုပ်ရမှာကြီးပဲမဟုတ်လားရပါလေခင်ဗျာမဲခင်အကျင့်လားရှိတော့သတိပဋ္ဌာန်တရား၄ပါးနဲ့လုပ်ရမှာကြီးပဲရပါလေခင်ဗျာ
မလုံရင်မရဘူးပေါ့မလုံဖိုင်းနဲ့ပြင်းနေလို့ကတော့တကကြီးမစားရဘူးကငတ်မယ်သာဖြစ်ငတ်မယ်သာမှရောနော်ပြင်းလို့တာကိုပြင်းတဲ့သဘောသိကြလားမင်းတော်ဘုရားဗျာပြင်းတယ်ဆိုတဲ့ဥစ္စာမအားတာမှန်ပါဗျာမအားတာဆိုတာသိနေလားအိတ်ရှင်လို့မှန်ပါဗျာလောကကြီးမှာပြင်းတာရဲ့မအားတာရဲ့အိတ်ရှင်တာဒီသုံးဌာနလောက်အောင်လို့မှန်ပါပါဗျာနော်မှန်ပါဗျာအတိတ်ကလည်းမတမားခဲ့ဘူးမှန်ပါဗျာမားခဲ့ဘူးတကကြီးမားခဲ့ပါဗျာဥပဒေမောဟုတ်သွားတယ်တကကြီးမှန်ပါဗျာမောဟုတ်သွားတယ်တကမပုံရောက်ခတ်ချောချောခောက်သွားပါမှန်ပါဟမ်မှန်ပါခတ်ချောချောခောက်သွားမောဟုတ်ဆိုတဲ့ဥစ္စာယန္တနာမြေပေါ်မှာနေတာဆိုတယ်မောကုတ်သွားတော့တကမသုံးယောက်ကတက်လာတယ်ဥပဒေတန်ရောက်မတက်ပါဘူးအရှင်ဘုရားတဲ့အရှင်ဘုရားလာတာနဲ့ကြားပါတယ်ဘုရားတဲ့အရှင်ဘုရားတရင်ဟိုတဲ့ဆောင်းပါတဲ့ကလည်းအရှင်ဘုရားတွေ့တပည့်တော်လာခြင်းပါတယ်ဘုရားတဲ့လာခြင်းပါတယ်တဲ့အဲလာခြင်းပြီးတဲ့တပည့်တော်ကဘုရားတဲ့မအားဘူးဘုရားတဲ့ကောင်းပါတယ်လို့မအားတာမအားဘူးဘုရားတဲ့အဲ့တော့ဥပဒေကပြောတယ်တကမကြီးဟုတ်ပါတယ်လို့မအားတာဟုတ်ပါတယ်လို့တကမကြီးအတိတ်ကလည်းမအားခဲ့ဘူးအခုပြစ်ဆုံးပါလည်းမအားဘူးအခုပြစ်ဆုံးပါမအားသေးလို့ရှိရဲ့မှန်ပါအနာကလည်းမအားဘူးထင်တယ်မှန်ပါဟုတ်တယ်ထင်တယ်ခရမှန်ပါဝိခါသွားပါဝိခါနဲ့ဟုတ်တယ်ထင်တယ်ခရမှန်ပါဒါနဲ့ဒကမကြီးအတိတ်ကလည်းမအားဘူးအခုလည်းပြစ်ဆုံးပါမအားဘူးနောင်လည်းမအားဘူးလို့အနာကကြလည်းမအားဘူးမှန်ပါဒီမအားတဲ့အလုပ်ကဘာကြောင့်လဲငါဖြစ်ဟာရောက်တော့ရောက်တာဟာဖြစ်ရင်မှန်ပါတို့တော့သဲအင်းဥပစင်းကြီးလာတယ်တရားသာပြတယ်မှန်ပါတနေ့တည်းကလေးဟာပြငါတို့ဟာပြသွားပြီးတော့ငါစမ်းကြည့်အောင်မယ်မှန်ပါဒီသရာစိတ်ကလေးနဲ့လာပဲဆိုလို့ရှိရဲ့တရားထိုင်ရမယ်ဆိုတဲ့ဥစ္စာကိုဆိုလို့ရှိရဲ့ပြင်လာနေတူရဲ့မှန်ပါဒါလည်းပါတယ်ဗျာမှန်ပါဝင်ခံပါဝင်ခံတယ်မှန်ပါဒါလည်းပါတယ်ဗျာမှန်ပါအဲ့တော့တရားထိုင်ရမှာပြင်တယ်ဗျာမှန်ပါအဲဒါနဲ့ငကမကြီးအတိတ်ကလည်းပြင်နေတာပေါ့မှန်ပါအခုလည်းပြင်တယ်မှန်ပါအနာဂတ်ကျလည်းပြင်လို့ရုံမယ်လို့မှန်ပါဒီပြင်းတာကဒကမကြီးအကြောက်ရှိတယ်။မှန်ပါ။အကြောက်ရှိတော့နေခင်းနေလဲကြတော့ဒကမကြီးဒီမဲ့အိတ်ခင်တဲ့စိတ်ကြီးဖြစ်လာဘူးလား။မှန်ပါ။ဒါလည်းပါတယ်ခရ။မှန်ပါ။ဒါလည်းပါပါတယ်။မှန်ပါ။ဒါမြင်ဒကမကြီးအတိတ်ကလည်းမအားဘူး။မှန်ပါ။ပြင်းတယ်။မှန်ပါ။အိတ်ခင်။မှန်ပါ။အခုလည်းအတိတ်ကလည်းအိတ်ခင်။မှန်ပါ။အခုပြစ်ဆုံးပါတယ်ဒကမကြီးအိတ်ခင်တယ်။မှန်ပါ။အနာကလည်းအိတ်လေဦးမယ်ထင်တယ်။မှန်ပါ။ဟုတ်တယ်။မမဝင်ခမ်းပါဝင်ခမ်းတယ်ဒါနဲ့တက္ကမကြီးအတိတ်တန်ရောစဉ်ပြစ်ဆုံးပါတန်ရောစဉ်အနာကတန်ရောစဉ်တန်ရောစဉ်သုံးပါအတိတ်ယုံမကြီးပြစ်ဆုံးပါယုံမကြီးအနာကယုံမကြီးအတိတ်ကလည်းအိတ်ချင်တဲ့ယုံအဲဥပါဒာယုံမမအခုပြစ်ဆုံးပါလည်းအိတ်ချင်တဲ့ဥပါဒာယုံမမအနာကလည်းအိတ်ချင်တဲ့ဥပါဒာနာယုံမမအတိတ်ကလည်းပြင်းတဲ့ဥပါဒာယုံမမအခုပြစ်ဆုံးပါလည်းဥပါဒာယုံမမအနာကလည်းဥပါဒာယုံမမအတိတ်ကလည်းမအားတဲ့ဥပါဒာယုတ်အခုလည်းပြစ်ဆုံးပါမအားတဲ့ဥပါဒာယုတ်အနာကလည်းမအားတဲ့ဥပါဒာသံရောစဉ်သုံးပါကြီးနေတယ်ဒကမကြီးတည်ရလို့ရှိတာတော့အဲ့ဒီသံရောစဉ်သုံးပါအပေဖို့လားမှန်ပါဟုတ်လားဗျာဟုတ်တယ်မှန်ပါဟုတ်တယ်လို့မှန်ပါဗျာသေချာပြောတော့မတိလို့ပြောတာမဟုတ်ဘူးသိလို့ပြောတာမှန်ပါဗျာမတိလို့မပြောလိန်ဟောတဲ့တရားမဟုတ်မှန်ပါလိန်ဟောလို့မရပါဗျာဘာမှလည်းတတ်တာမဟုတ်ဘူးဒီမှာ46နှစ်ကကျော်မှကျင့်နေတရားမှန်ပါနော်လူဆိုးလူမိုက်မှန်ပါဘုရားမမသိတရားမမသိသံဃာမမသိတဲ့ဘူကောင်ကြီးမှန်ပါဘူကောင်မှန်ပါကျင့်လာတော့သိရောမှန်ပါသမာဓိအချိန်နဲ့ထိုးထွက်ပြီးသမာဓိအလေးရောက်တာထိုးပြလိုက်တဲ့အချိန်ကဒီမှာတခါအခုမြင်တော့တာမှန်ပါပါဘုရားအဲ့ဒီမှာစိတ်ကလေးဖြစ်ပေါ်ကိုစိတ်ကလေးညှို့လိုက်တာနဲ့ဥပါဒါရုပ်ကြီးပေါ်လာတာမှန်ပါဘုရားအဲ့ဒီတော့မှသိတာတခါကြီးမှန်ပါနော်သမားရီကောင်းလာတဲ့အချိန်ကစိတ်ကလေးတည်ငြိမ်လာပြီဆိုရင်ပြည့်ပြည့်စိတ်ကလေးတွေဖြစ်လာလို့ပြည့်စိတ်ကလေးတွေဖြစ်လာတဲ့စိတ်အစဉ်လေးတွေဖြစ်လာရင်အကျိုးတရားရုပ်တွေပေါ်နေတာပဲ။ဟုတ်ပါဘူး။ဩော်ဒီစိတ်ကြောင့်ဖြစ်ပါလားဒီစိတ်ကြောင့်ဖြစ်ပါလားဆိုတဲ့ဥစ္စာအကုန်သိတော့တာပဲတခါကြီး။ဟုတ်ပါဘူး။အဲ့ဒါကြောင့်မလို့ဒီနေ့ဖို့မှာတော့ခလေသန္တရာလွတ်တဲ့တရားဟောမယ်။မှန်ပါပါဗျာ။မနေ့ကအောက်သန္တရာလွတ်တဲ့တရားဟောတယ်။မှန်ပါဗျာ။ဒီနေ့ခလေသန္တရာနတ်ပြည်လွတ်တဲ့တရား။မှန်ပါဗျာ။နတ်ပြည်ဆိုတဲ့ဥစ္စာယူပတ်ဒီမှာအထင်းရောက်မှန်ပါဗျာ။ရုပ်ကိုတာတွဲနေတာ။မှန်ပါဗျာ။ရုပ်ပေါ်မှာဥပါဒါဖြစ်တယ်။မှန်ပါ။အဲရုပ်ပေါ်မှာဥပါဒါဖြစ်တဲ့စိတ်ဟာဘာလဲတဲ့။ယူပက်ခန္ဓာရုပ်တရားကြီးပေါ်မှာအသင်းပေါ်မှာတာတွဲနှက်သက်ပြီးတော့ဥပါဒါဖြစ်နေတဲ့စိတ်တွေဟာနော်။မှန်ပါ။အခုပြစ်ဆုံးပါကာရကနေပြီးတော့ဥပါဒါစိတ်ဖြစ်နေတဲ့ရုပ်ပေါ်မှာအကျိုးတရားအကြောင်းတရားမှလည်းမသိဘူး။မှန်ပါ။စိတ်ကြောင့်ဖြစ်တဲ့ဥပါဒါရုပ်မှလည်းမသိဘူး။မှန်ပါ။ဒီဥပါဒါရုပ်ဖြစ်နေတဲ့ရုပ်ဟာဘာကြောင့်ဖြစ်တယ်လဲဆိုလို့ရှိရဲ့။မှန်ပါ။ရုပ်ပေါ်မှာသစ္စာလေးပါမမြင်လို့။မှန်ပါဗျာ။ဒုက္ခသစ္စာအမှန်မသိလို့မှန်ပါဗျာအမှန်မသိလို့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာသုံးရှိမှန်ပါနော်မှန်ပါ
အောက်သန္ဒရာကဒုက္ခဝေဒနာဘောကလွတ်သွားတယ်မှန်ပါဗျာခလဲသန္ဒရာဒုက္ခဝေဒနာခံစားနေမှန်ပါအဲ့ဒီဒုက္ခဝေဒနာကနေပြီးဒုက္ခဝေဒနာဖြစ်ဖို့အရေးကြီးတယ်မှန်ပါပါဗျာဒုက္ခဝေဒနာကဒုက္ခဝေဒနာဖြစ်မှလွတ်မယ်မှန်ပါဗျာဒုက္ခဝေဒနာခံစားနေသေးလို့ရှင်မလွတ်သေးဘူးမှန်ပါဗျာနော်ဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဥပ္ပခာဝေဒနာဝေဒနာသုံးခုရှိတယ်မှန်ပါဗျာဒုက္ခဝေဒနာကဘာလဲတဲ့အောက်သန္ဒရာလွတ်တာသောတာပန်များအောက်သန္ဓရာတို့မှန်ပါပါဘုခဝေဒနာဟာသောတာပန်နဲ့သရကခံစားနေတဲ့ဒုက္ခဝေဒနာမှန်ပါဗျာရုပ်ဝေဒနာခံစားနေမှန်ပါဗျာအခြင်းရုပ်ကိုတာတွယ်နှက်တဲ့ပြီးတော့ကပ်ညှိနေတဲ့ရုပ်ဝေဒနာဒုက္ခဝေဒနာခံစားနေမှန်ပါဗျာအဲ့ဒီဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်ဖို့အရေးကြီးမှန်ပါဗျာကျင့်မှရမယ်တရားမကျင့်မဲနဲ့ဒုက္ခဝေဒနာဖြစ်ဘူးမှန်ပါမဖြစ်ဘူးဒုက္ခပဲခံစားမှာပဲအဲ့တော့ဒုက္ခဆိုတာဘာလို့ဆိုလဲယူပက်ခန္ဓာယုတ်တရားကြီးပေါ်ကနေပြီးတော့ပရိစ္ဆသမုပ္ပါလဲနေမှုမှန်ပါဗျာပြိတ္တသဘောပါဥပါဒံစိတ်ဖြစ်ဖို့မှန်ပါဘယ်လိုဥပါဒံစိတ်ဖြစ်တယ်လဲတဲ့ရူပခန္ဓာဝေဒနာပညာသင်္ခါရဝင်ခြင်းမှန်ပါသောတာပန်ပုဂ္ဂိုလ်ကဒုက္ခဝေဒနာဘောကနေပြီးဥပါဒံစိတ်ထုတ်သွားမှန်ပါဗျာသောတာပန်ဒုက္ခဝေဒနာဘောကဥပါဒံထုတ်ပါဝေဒနာခန္ဓာဘောကနာမ်ဘောကနေပြီးတော့ဥပါဒံစိတ်ထုတ်သွားမှန်ပါအဲသရဂံကသောတာပန်နဲ့သရဂံရုပ်ပေါ်မှာဖြစ်နေတယ်ဥပါဒံမှန်ပါဘယ်လိုဥပါဒံဖြစ်တယ်လဲတဲ့သူတို့ကဒုက္ခကိုမှန်ပါရုပ်ပေါ်မှာကြားနေမမနမရုပ်ပေါ်မှာဗာကြနေလဲတဲ့ဒိဋ္ဌိရံတရားအသင်းနေပေါ်မှာသူတာတွယ်နှစ်သက်မမဘယ်အသင်းနဲ့ဒိဋ္ဌိရံတရားအသင်းပေါ်မှာဖြူတယ်ဖွေးတယ်လက်ပဲချီပဲကိုပဲနတ်သမီးပဲအသင်းနေမှာဗရမရောင်ရရောင်စိန်ရောင်ဆိုတဲ့အသင်းပေါ်မှာတာတွယ်နှစ်သက်နေတဲ့နတ်ဤဒုက္ခဝေဒနာမမဗျာဒီဝေဒနာခံစားမမဗျာအသင်းဤရုပ်ဝေဒနာခံစားမမဗျာตายา20มามาครับไอ้တော့သူ့မှာအခုပြစ္ဆုတ်ပါကာလကယူပက်ခန္ဓာရုပ်ပေါ်မှာပြိဿသမုပ္ပါလဲနေတဲ့စိတ်အစဉ်မှန်ပါဗျာဒီစိတ်အစဉ်တွေဖြစ်လို့ဟုတ်ခလေသန္တရာလဲကြရလဲနေပါနော်မှန်ပါဘယ်လိုစိတ်အစဉ်တွေဖြစ်နေလဲတဲ့ဥပါဒါစိတ်ညာမှန်ပါမင်းကတော့ကတော့သတိပဋ္ဌာန်တရား၄ပါးနဲ့ရှင်းလိုက်ကြအောင်ပါလားမှန်ပါဗျာဒီကနေ့กายตริปทังกายานุปัสสนาเวรณาตริปทังเวรณานุปัสสนาสิทธาตริปทังสิทธานุปัสสนาธัมมาตริปทังธัมมานุปัสสนาตริปทังเตีย4บานะตริปทังเตีย4บาဆိုတော့ဒီကနေ့ပုံမှာယုတ်ပေါ်မှာဒုက္ခဝေဒနာဆိုတာဒုက္ခဝေဒနာမထင်မိဘူးဒုက္ခဝေဒနာကဒုက္ခဝေဒနာဖြစ်ရမယ်ဝေဒနာဒုက္ခကနေပြီးဒုက္ခဝေဒနာဖြစ်သွားမှာမှန်ပါဗျာဓမ္မလွတ်ပါဓမ္မလွတ်ပါပါဗျာအနုမလွတ်ဘူးမလွတ်ပါဗျာအဲ့တော့သောတာပန်ပုဂ္ဂိုလ်သရဂါပုဂ္ဂိုလ်ရုပ်ပေါ်မှာလဲနေမှာမှန်ပါဗျာအခုပြိဿုပ္ပါမှာလဲနေတာနော်မှန်ပါရုပ်ပေါ်မှာလဲတာမှန်ပါဒုက္ခဝေဒနာဘောကနေပြီးတော့သေဂာတိဆဲဆဲမှာဝေဒနာခန္ဓာနာမ်ဘောကနေပြီးတော့သူကပြိဿသမုပ္ပါအဲမိစ္ဆာတိတ်ကြီးဥပါဒာတိတ်ကြီးဖြစ်ပြီးတော့အမေကြမှန်ပါဗျာအဲ့တော့ဒုက္ခဝေဒနာဘောကနေပြီးတော့ဥပါဒာတိတ်ထုတ်ပြီးတော့နတ်ကြီးနတ်ဤစီစီဒုက္ခဝေဒနာခံစားမှန်ပါဗျာသရဂာနဲ့သောတာပန်ခံစားမှန်ပါနတ်ကြီးချက်တာကိုခံစားဒုက္ခဝေဒနာကိုဒုက္ခဝေဒနာတော့သူချုပ်သွားပြီဘယ်ပေါ်ကဒုက္ခဝေဒနာချုပ်သွားလဲတော့ဓာတိလေးပါပေါ်လာတဲ့သင်္နေဝေဒနာတွေတောင်းနေဝေဒနာတွေထုံနေဝေဒနာတွေအောက်နေဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တဲ့ဝေဒနာတွေသတိပဋ္ဌာန်တရား၄ပါးနဲ့သူကသတ်ပြလိုက်မှန်ပါသတ်ပြလိုက်တော့ဝေဒနာအဲ့ဒီဒုက္ခဝေဒနာတွေပေါ်မှာချုပ်သွားမှန်ပါဥပါဒါစိတ်တွေချုပ်သွားတယ်ဘယ်စိတ်တွေချုပ်တယ်လဲတဲ့ဥပါဒါသောတာပန်များဟာဟမ်ဘယ်စိတ်တွေမှန်ပါတင်ရင်တင်တယ်လို့သိတဲ့စိတ်မှန်ပါတောင်းရင်တောင်းတယ်လို့သိတဲ့စိတ်ထုံရင်ထုံတယ်လို့သိတဲ့စိတ်အောက်ရင်အောက်တယ်လို့သိတဲ့စိတ်ကြိုက်ရင်ကြိုက်တယ်လို့သိတဲ့စိတ်ကြက်ရင်ကြက်တယ်လို့သိတဲ့စိတ်ပူရင်ပူတယ်လို့သိတဲ့စိတ်အေးရင်အေးတယ်လို့သိတဲ့စိတ်လှုပ်ရင်လှုပ်တယ်လို့သိတဲ့စိတ်တွန်းရင်တွန်းတယ်လို့သိတဲ့စိတ်ကန်ရင်ကန်တယ်လို့သိတဲ့စိတ်ငြိမ့်နေရင်ငြိမ့်တယ်လို့သိတဲ့စိတ်အဲ့ဒီစိတ်ကဥပါဒစိတ်မှန်ပါဗျာအဲ့ဒီစိတ်တွေကစိတ်အစဉ်ရုပ်အစဉ်ဖြစ်မှန်ပါခန္ဓာအစဉ်ဖြစ်တယ်အဲ့ဒီရုပ်အစဉ်စိတ်အစဉ်ခန္ဓာအစဉ်ကိုဒကာကြီးကသတိပဋ္ဌာန်တရား၄ပါးနဲ့တခါတည်းကိုအဲ့ဒီစိတ်အစဉ်ရုပ်အစဉ်ခန္ဓာအစဉ်ဖြစ်နေတဲ့ဥပါဒံစိတ်တွေဥပါဒံရုပ်တွေကိုတခါတည်းသတိပဋ္ဌာန်တရား၄ပါးနဲ့ကာယနုပါဒနာနဲ့သတ်တယ်ဝေဒနာနုပါဒနာနဲ့သတ်တယ်စိတ်ဓာတ်နုပါဒနာနဲ့သတ်တယ်ဓမ္မနုပါဒနာနဲ့သတ်တယ်သတိပဋ္ဌာန်တရား၄ပါးနဲ့တစ်ခုခုနဲ့သတ်လိုက်သေးတာသေးပါတယ်ခင်ဗျာသိတာပဲတခါမှန်ပါဗျာဒုက္ခဝေဒနာချုပ်သွားတာမှန်ပါဥပါဒါစိတ်ကြီးချုပ်မှန်ပါဗျာအဲဒါနဲ့တခါကြီးဒီကနေ့ဖို့မှာရုပ်ပေါ်မှာဥပါဒါစိတ်ကြီးဖြစ်ပြီးတော့ခလဲသန္တရာလဲနေပုံမှန်ပါဗျာနော်မှန်ပါဗျာသောတာပန်ကတော့ဝေဒနာခန္ဓာဘောကနာမ်ဘောကနေပြီးတော့ဥပါဒါစိတ်ကြီးချုပ်သွားချုပ်သွားပါဗျာဥပါဒါစိတ်ကြီးရုပ်ပေါ်မှာကျန်းနေရုပ်ပေါ်မှာကျန်းနေပါနော်မှန်ပါရုပ်ပေါ်မှာဘယ်လိုကျန်းနေဥပါဒါဥပါဒါစိတ်အဲ့ဒီဥပါဒါစိတ်ကြီးဘယ်လိုပြိဿုပ္ပံကာလမှာမြင်နေတဲ့သောတာပန်တို့သရဂံတို့ဆိုတာကိလေသာမှာ
မပယ်သေးပဲကိုကာမကိလေသာမပယ်သေးဘူးသရဏဂံခေါင်းပါရုံမရှိသေးနော်သူဟာခေါင်းပါရုံမရှိသေးတယ်သူမှာပြစ်တော့ပါအမြင်လေးကတော့ဟုတ်တယ်သူမှာဒိဉ္ဇရံတရဟာတခါတည်းယူပကိလေသာဖြစ်နေသေးတယ်တခါအချင်းပေါ်မှာတာတွဲနှစ်သက်တဲ့ဒုက္ခဝေဒနာခံစားနေတယ်မြင်လိုက်တယ်ဒါကြောင့်ကိလေသာမပယ်နိုင်ပါပါဗျာရုပ်ပေါ်မှာမပယ်နိုင်ပါပါဗျာဘာကြောင့်မပယ်နိုင်ဆိုအကောင်းမြင်နေပါပါပုံမပြတ်ဘူးပါပါဒါကြောင့်မလို့ရှင်းဆရာတော်ကြီးတွေများရေးထားတယ်ဝိပဿနာရောက်ပြီပုံကူများရေးထားတယ်ဆရာတော်ကြီးတွေရေးထားတယ်တက်မှန်နေတကကြီးပါပါဘယ်လိုရေးထားလဲဆိုတော့ပုံမပြတ်တော့သုံးမဲ့တာတွဲပါပါပုံပြတ်တော့မသုံးမဲ့မတာတွဲပါပါပုံပြတ်ရမသုံးမဲ့ဘူးသုံးမဲ့တော့ပါဗျာသောတာပန်တို့သရဏဂံတို့ကပုံမပြတ်သေးဘူးပါပါဗျာဒါကြောင့်မလို့ကာမကိလေသာခံစားဘူးပါပါဗျာနော်အဲ့တော့ပုံပြတ်သွားပြီဆိုရင်မဆုံးမဲ့တော့မှန်ပါမဆုံးမဲ့တော့ပါဗျာအဲ့တော့ရုပ်ပေါ်မှာဥပါဒစိတ်ကြီးဖြစ်နေတာသန္တာခလေသန္တာလဲနေပုံမှန်ပါဘယ်လိုလဲနေပုံဒီပြစ္ဆုတ်ပံကာလကပရိစ္ဆသမုပ္ပါရုပ်ပေါ်မှာလဲလို့ခလေသန္တာတော့လဲရမှန်ပါဗျာအခုပြစ္ဆုတ်ပံကာလမှာဒုက္ခဝေဒနာဘောကနေပြီးတော့ပရိစ္ဆသမုပ္ပါလဲပြီးဥပါဒစိတ်ဖြစ်လို့အပင်လေးပါကြမှန်ပါဗျာညကြတာမှန်ပါဗျာစိတ်ကြီးစိတ်ကြီးကြပါဗျာအဲ့တော့အခုပြစ္ဆုတ်ပါမှာရုပ်ပေါ်မှာပရိစ္ဆသမုပ္ပါလဲနေလို့ဘယ်လိုလဲနေလဲတဲ့ပရိစ္ဆသမုပ္ပါလဲနေတာဝိပဿနာယောဂီပုဂ္ဂိုလ်ဟာသရဂံများအဖြစ်သောတာပန်များဟာနော်လဲနေတာပြောတယ်ဘယ်လိုလဲနေလဲပရိစ္ဆသမုပ္ပါလဲနေတာဘုရားဟောထားတဲ့တရားရုပ်ပေါ်မှာလဲခြင်းဥပါဒံစိတ်ကြီးလို့ဥပါဒံကဝိပဿနာညာဝိပဿနာစိတ်ဟာလဲနေတာပြောတယ်ဘယ်လိုလဲနေသလဲတဲ့အတုပတရား10ပါးရှိမှန်ပါဗျာတချို့ကအတုပဆိုတဲ့ဥစ္စာဟာတဲ့အာသေးကူကွာတဲ့အဲသမထကြီးပါတဲ့အခုပြောနေတာပြဉ္ညတ်ဒီသမထကြီးပြောနေတာသဘောကပရမမှန်ပါဗျာနော်သေးကူကသမထလို့ဆိုလို့ရှိရင်ပြောတဲ့ပုဂ္ဂိုလ်က तू ကသမထနဲ့ဝိပဿနာကွဲသလားလို့မေးချင်မှန်ပါဗျာမေးเสียပါဗျာမေးတယ်မှန်ပါဗျာသေးကူကသမထဆိုလို့ရှိလို့ရှိရင်ကိုလောက်တဲ့ပုဂ္ဂိုလ်ကလည်းပဲသမထလားဝိပဿနာလားကွဲပြားအောင်ပြောပါလို့အဲ့လိုမေးချင်ပါပါဗျာသူကမောက်တာပြောတာကိုပါပါပြန်ပါဗျာဖယားကဒါမြင့်ဖယားကခေမာမီဘုရားကြီးတို့နော်ပြတဲ့ဥစ္စာဒါသမထလားမဟုတ်ပါဗျာဟမ်ဖယားဟောထားတဲ့တရားတွေပါပါနော်ဒါမြင့်သီရိမာပြတဲ့ဥစ္စာမြင်ညာဥစ္စာကတော့ခေါ်ပြီးတော့ပြနေတာကတော့သမထပေါ့သဘောတရားတွေတည်ပြီးလက္ခဏာတွေပြနေတာပါပါဗျာနော်လက္ခဏာဆိုတော့ဖယားကဒီမှာကိလေသာတည်တယ်ဆိုတော့ရုပ်ကိုဒီရုပ်ကြီးကဒီမှာမြင်နေတာပါပါဒီရုပ်ကိုမြင်နေလို့ဒီမှာလက်ဖက်ရှိပဲကိုပဲမြင်နေလို့ရှိရင်ကိလေသာခေါက်ပါပါလားခေါက်ပါနိုင်ပါဗျာလက်ဖက်မြင်မဲ့ဆိုရင်အမှန်တရားလားမဟုတ်ပါဗျာလက်ဖက်ရှိပဲကိုပဲမိမယောက်ျားဒီလိုထင်းနေလို့ရှိရင်ဥပါဒံဒီဥပါဒံဒီပါဗျာနော်အဲ့တော့အရိယကိုတော်ကောင်းများဥပါဒံဖြစ်ပုံရုပ်ပေါ်မှာဥပါဒံဖြစ်နေပုံပါပါလဲနေပုံပြညာမတင်ပုံပါပါဘယ်လိုဖြစ်နေလဲလို့ဆိုလို့ရှိရင်တခါကြီးဓာတ်ကြီးလေးပါရှိတယ်ပထဝီယုတ်အာဘောယုတ်တိသောယုတ်ဝါယောယုတ်ဓာတ်ကြီးလေးပါနေပထဝီယုတ်ဆိုတာတခါကြီးကမြင်းနေတဲ့ဥစ္စာသူ့ဘာယုတ်မြင်နေလဲဆိုတော့ဝိပဿနာပညာအထုတ်တဲ့ယောဂီပုဂ္ဂိုလ်ဟာဖြင့်ယုတ်ပေါ်မှာပြိစ္ဆာတော့ပါလဲဖို့ပါပါဥပါဒံစိတ်ဖြစ်နေဖို့ပါပါဝိပဿနာညာဝိပဿနာပညာတော့ဖြစ်ဖို့ပါပါဖြစ်ပေတဲ့ပညာမသိခြင်းကြောင့်ဥပါဒံယုတ်ဖြစ်နေဖို့ပါပါစိတ်အစဉ်လေးဥပါဒံဖြစ်နေတာဒါကြောင့်မလို့ပြိစ္ဆာသမုပ္ပါလဲနေခြင်းကြောင့်ခလေသန္တရာမှာဖြစ်နေဖို့ပါပါဗျာလက်ခလေသန္တရာမှာလဲနေဖို့ပါပါအဲ့တော့ခလေသန္တရာဘယ်လိုလဲနေလဲတဲ့ယုတ်ပေါ်ကနေပြီးလဲနေတာပါပါခလေသန္တရာဘောကဘယ်လိုလဲနေလဲဆိုမြင်လိုက်တယ်တခါကြီးပထဝီယုတ်အာဘောယုတ်တိသောယုတ်မဟာဓာတ်ကြီးလေးပါရှိတဲ့ကမဟာဘူတယုတ်လေးပါရှိပထဝီအာဘောတိသောဝါယောမြင်းနေတာကြည့်လဲဒါကလည်းပထဝီတိသောအာဘောဝါယောမှန်ပါပါဗျာနော်မဟာဘူတယုတ်ဆိုတဲ့ဥစ္စာကဓာတ်ကြီးလေးပါကခန္ဓာထဲကတင်းတာတောင်းတာထုံတာကျင်းတာအောင်းတာကြက်တာယူစီတာပူတာအေးတာလှုပ်တာရတာငြိမ်နေတာဒါမမြင်အောင်ကြိုက်လို့မရအောင်ကြွေလို့မရအောင်အဲ့ဒါကမဟာဘူတယုတ်မှန်ပါဗျာကြိုက်လို့မရအောင်နော်အဲ့ဒီယုတ်အခုမြင်နေတာကအတုပါယုတ်မှန်ပါအတုပါယုတ်ပါဗျာနော်အဲ့ဒီမဟာဘူတယုတ်ပေါ်မှာပေါ်ပြတဲ့ဥစ္စာကကျူရတဲ့ဥစ္စာကနာဣလက္ခဏာမှန်ပါဝေဒနာခန္ဓာမှန်ပါနော်မြင်နေတာကဒီယုတ်ကြီးကဘာယုတ်လဲတဲ့အတုပါယုတ်အတုပါယုတ်ပါဗျာဒီအတုပါယုတ်ကြီးကလည်းဘာလဲတဲ့ပထဝီအာဘောတိသောဝါယောမှန်ပါဒါကအမြင်ဓာတ်ပေါ်ကအထင်ဓာတ်မှန်ပါအထင်သဘောအမြင်သဘောသဘောတရားသဘောဟုတ်မှလောကုတ်နော်သဘောမှမဟုတ်ဘဲနဲ့လောကုတ်တရားတရားရပါမရနိုင်ပါဘူးနော်သဘောမြင်မှမှန်ပါဗျာ
ါဘာသဘောမြင်လဲအခုမြင်နေတဲ့ဥစ္စာကြီးကမြင်နေတဲ့ဥစ္စာကဒီမှာပုရုဇဉ်များမြင်တာကတော့မြင်လိုက်တဲ့အချိန်ကမိမမြင်တယ်မိမသိတယ်ဖြူတာမြင်တယ်မဲတာမြင်တယ်ရှေတာမြင်တယ်ဝါတာမြင်တယ်ပိန်တာမြင်တယ်တိုးတာမြင်တယ်ဒါဥပဒေသိတယ်ဒါပုရုဇဉ်မြင်တဲ့အသိသောတာပန်တို့သရဂါတို့မြင်တဲ့အမြင်အစိတ်ကဘယ်စိတ်လဲတဲ့သောတာပန်ကတတိပဋ္ဌာန်တရား၄ပါးနဲ့မြင်တာသရဂါတို့ကရုပ်ပေါ်ကနေပြီးပြိဿသမုပ္ပါဒဲနေကြပြီဘယ်လိုမြင်နေလားအတုပါမြင်နေပြီအတုပါယုတ်ပထဝီယုတ်အာဘောယုတ်တေဇောယုတ်ဝါယောယုတ်အမြင်တတ်မြင်နေပြီမဟာဘူတယုတ်ကအစ္ဆတသဏ္ဍာန်ကပထဝီအာဘောတေဇောဝါယောကတင်းတဲ့သဘောတည်းတောက်တဲ့သဘောတည်းထုံတဲ့သဘောတည်းအောက်တဲ့သဘောတည်းကြိုက်တဲ့သဘောတည်းကြက်တဲ့သဘောတည်းယူကြတာတဲ့သဘောတည်းပူတဲ့သဘောဣတဲ့သဘောငြိမ့်နေတဲ့သဘောလှုပ်တဲ့သဘောတွန်းတဲ့သဘောကန်တဲ့သဘောအဲ့ဒါကတော့မမြင်ရဘူးသဘောပဲရှိရတဲ့အခြေညာအခုမြင်တဲ့အတုပါယုတ်ပေါ်ကအမြင်ညာအမြင်ညာဘယ်လိုပြည့်တယ်လဲအမြင်ညာကြီးရပြီဘယ်လိုမြင်လဲယုတ်ပေါ်မှာပရိစ္ဆာသမုပ္ပါဥပါဒံစိတ်ကြီးဖြစ်နေပြန်ပြီဒါကြောင့်မလို့ခလဲသန္တရာလဲမယ်ဘယ်လိုလဲတဲ့ပညာမတင်လို့လဲတာပါပါဗျာ။ဉာဏ်ညမမသိဘူး။မြင်လိုက်တဲ့ပထဝီယုတ်ဆိုတာဘာကြီးပေါ်လာတယ်လဲ။အစ္ဆတသဏ္ဍာန်ကသမာဓိအချိန်နဲ့သမာဓိအလင်းရောင်တကြီးကထွန်းပြလိုက်တော့ခန္ဓာညာနဲ့ကြည့်လိုက်တဲ့တပြိုင်တည်းသူများမြင်တာကဘယ်လိုမြင်လဲလက်ပဲခြေပဲကိုယ်ပဲဖြူတယ်ဖွေးတယ်မိမယောက်ျားဒီလိုမြင်တာ။ပါပါဗျာ။အရိယကုတော်ကောင်းများကမြင်နေတာကဘယ်လိုမြင်လဲကိုယ်ခန္ဓာကိုယ်ကြည့်လိုက်ရင်အယုပြိုင်ပြိုင်ခါကကိုင်းနဲ့အယုစုကြီးတခါတခေါက်ကခေါက်ကခေါက်ကနဲ့ကိုခန္ဓာကိုယ်ကြီးအယုစုကြီးမြင်တာလောကကြီးလိုက်ပြန်တော့အယုစုကြီးမြင်တာမိမလည်းမမြင်ဘူးအယုစုကြီးပဲမြင်တယ်မှန်ပါဗျာပထဝီရောက်မှန်ပါမာဟုသဘောမှန်ပါအယုစုဒါမြင်တယ်မှန်ပါအာဘောရုပ်ကြီးသဘောအမြင်တတ်မှန်ပါဖောင်းကားပြီးတခါတည်းမျက်စိကြီးတွေယိုကြရှာကြီးတွေထွက်ပြီးတခါတည်းဖောင်းကားပြီးသွေးရဲ့သားရဲ့အပုတ်ကြီးကျွဲ့ကျွဲ့နဲ့တခါတည်းအဲ့လိုမြင်မှန်ပါဗျာကိုခန္ဓာကိုယ်ကြီးကြည့်လိုက်အဲ့ဒါအာဘောရုပ်မှန်ပါပြညာလို့တင်စားပြောတာမှန်ပါသဘောကဒီမမြင်နေမှန်ပါနော်အယိုးရဲ့လို့ပေါ်လာတော့အယိုးရဲ့လို့တင်ညာပါမှန်ပါဗျာတင်ညာပါပုတ်တယ်ပွားတာကြီးပေါ်တော့အာဘောရုပ်ကြီးဖောင်းတယ်ပွားပြီးဆရာကြီးတွေထွက်ပြီးမျက်စိကြီးတွေယိုကြလာတော့ဗဟိတကြည့်လိုက်တယ်မိမကြီးတွေကြည့်လိုက်ပြန်လဲမျက်စိကြီးယိုကြဗိုက်ကြီးဖောင်းပြီးပုတ်ကားပြီးတော့ဘောယွန်ဆရာကြီးဖြစ်မှန်ပါဗျာကိုခန္ဓာလည်းဒီလိုမြင်လားမှန်ပါအာဘောရုပ်အာဘောရုပ်ပါနော်မှန်ပါဒီအာဘောယုတ်မြင်ပြီးတော့တေသောယုတ်ခန္ဓာကိုယ်ကြီးမဲချောက်ပြီးတခါတည်းမိဘများတို့ကျတော့ဖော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 ခန္ဓာကိုယ်ကြီးလောင်ကျွမ်းပြီးတော့တခါနေတယ်ကိုယ်ခန္ဓာကိုယ်ကြီးလောင်ကျွမ်းနေတော့တလောကလုံးကျက်တယ်တိုက်တယ်လောင်ကျွမ်းနေတာပဲစိတ်ပင်နေတယ်လောင်ကျွမ်းနေတာပဲဒကာဒကာမတွေလည်းလောင်ကျွမ်းနေတာပဲတလောကလုံးတေသောကျက်လောင်ကျွမ်းနေတဲ့သဘောတရားမြင်နေမြင်တာပညာပဲမှန်ပါဗျာမြင်တာပညာမှန်ပါဗျာမိဒီရလို့သတ်မှတ်တာပညာမြင်နေတာပညာလောင်ကျွမ်းစေတတ်တဲ့သဘောသက်လက်ကလေးကိုသူမြင်နေတယ်သဘောသိသဘောမြင်ရပါနော်အဲ့ဒါကအာမေကူကပညာကြီးပါပါလို့ကိုကပဲပညာနဲ့ ਪਰ မကွဲတယ်လို့လို့ကိုကပဲသမထနဲ့ဝိပဿနာကွဲတယ်လို့လို့နဲ့အဲ့ဒီလိုပြောကြတယ်မှန်ပါနော်ဒီမှာအဲ့ဒီလိုပြောတဲ့ပုံစံတွေဥပဒေလို့မပြပါဘူးဥပဒေရွှေမျိုးတွေချွတ်တာမှန်ပါတသိန်းကိုမချုပ်ဘူးတသိန်းဘယ်တော့မှမချုပ်ရွှေမျိုးလားချွတ်တယ်ရှင်မျိုးတွေညီကောင်မတော်မတွေအမေတွေအဖေတွေတွေးတော်တွေမိကြီးတွေသန္ဓရာလာစက်ပြက်တဲ့ကဘောင်းရံလာအောင်တော်ဆက်လာတဲ့အမေတွေအဖေတွေရှင်မျိုးတွေတာချွတ်တယ်တသိန်းကတော့ယုံမှာလည်းမဟုတ်ပါပါဗျာနော်မယုံတဲ့လူလည်းမချွတ်ဘူးယုံတဲ့လူပဲချွတ်ပါပါဗျာနော်အဲ့ဒီတော့မြင်းနေလိုက်တဲ့တကယ်ပါပါဝါရောယုတ်ဆိုတဲ့ဥစ္စာဘယ်လိုလဲတဲ့ခန္ဓာကိုယ်ကြီးကိုတခါတည်းပိုးမျိုးချစ်စေစားပြီးတခါတည်းလှုပ်လှုပ်ရွာရွာနဲ့တခါတည်းစားနေတာတခါတည်းဖြစ်နဲ့တကောလုံးကပိုးကြီးပိုးမျိုးချစ်စေစားပြီးလှုပ်ရွာနေတာစားနေတာအဲ့ဒါပါလေတော့တွန့်ကာလှုပ်ကြပြီးတော့နေတဲ့ဥစ္စာဝါရောယုတ်ပါပါဗျာ။အော်တွန့်ကာလှုပ်ကြနေတဲ့သဘောတရားငါထင်းနေတာကတော့ပိုးမျိုးချစ်စေစားနေတယ်လို့ထင်းနေရပါလား။သဘောတရားကတော့တွန့်ကာလှုပ်ကြနေတဲ့တွန့်ကာစေတတ်တဲ့သဘောတရားငြိမ့်စေတတ်တဲ့သဘောတရားကနော်ဝါရောယုတ်ဤသဘောတရားပြညာလို့ခေါ်ရ။နော်ပညာခေါ်ပေါ်မှာလည်းပရမပေါက်နိုင်နေပညာမခေါ်ပေါ်ရင်ပရမပေါက်ပါမှာမပေါက်နိုင်ပါဘူးအဲ့တော့အဲခလဲသန္တရာမှာလဲနေပြီတကယ်ကြီးပါပါဗျာဘယ်လိုလဲလဲမြင်လိုက်တဲ့အချိန်ကဓာတ်ကြီးလေးပါအတုပါလက္ခဏာရုပ်ပေါ်ကနေပြီးအယောဇူကြီးပေါ်လာတယ်အယောဇူကြီးလေးကိုသိတဲ့စိတ်ပေါက်ပွားပြီးပေါ်လာပြန်ပြီပေါက်ပွားနေတဲ့သိတဲ့စိတ်မျက်စိကြီးလေးယိုကြတယ်သိတဲ့စိတ်နော်ဘိုက်ကြီးလေးဖောင်းလာတယ်လို့သိတဲ့စိတ်ဒါကအာဘောရုပ်ကိုမြင်နေလဲနေတယ်။မဲချောက်တာကြီးပေါ်လာလို့တေဇောဓာတ်ကြီးလောင်ကျွမ်းပြီးတော့နေတဲ့စိတ်မှန်ပါ။ပိုးမျိုးချစ်စေစားဆောင်နေတဲ့စိတ်မှန်ပါ။အဲ့ဒီပုံမှာရုပ်ပေါ်ကနေပြီးတော့ပြိဿသမုပ္ပါစိတ်အစဉ်ဖြစ်နေပြန်ပြီ။မှန်ပါဗျာ။ပြိဿသမုပ္ပါလဲနေပြန်ပြီ။မှန်ပါ။အဲ့ဒီဟာကတော့အောက်ကိုဘယ်တော့မှမသွားဘူးခလေသန္တရာလဲတဲ့တရား။မှန်ပါဗျာ
နော်ခလေသန္တရာမှာလေတယ်ပြဘာကြောင့်လဲတယ်ဥပါဒံသိဖြစ်နေပြန်ပြီအယိုရဲ့လို့ဥပါဒံသိပုတ်တယ်ပွားတယ်အရင်ပြောကြသွားတယ်လို့ဥပါဒံသိအဲလောက်တပွားပွားစားနေတယ်ဆိုတော့ဥပါဒံသိမိတွေလောင်သွားနေတယ်ဆိုတော့ဥပါဒံသိအဲ့ဒီစိတ်ကိုပြိစ္ဆာသမုပ္ပါလဲရမီခလေသန္တရာလဲရမီအဲ့ခလေသန္တရာလဲနေတယ်သိလဲနေတာတော့လဲနေပါဗျာအဲ့ဒီလိုဝိပဿနာဉာဏ်ဝိပဿနာစိတ်နဲ့ခလေသန္တရာလဲတာကဘာလဲသောတာပန်တို့သရဂံတို့ရုပ်ပေါ်ကနေပြီးတော့လဲနေတာအထင်ပေါ်ကနေအဲ့ဒီလိုဖြစ်နေတော့တကကြီးခလေသန္တရာမှာအောက်သန္တရာလွတ်ပြီးတော့ခလေသန္တရာလဲပြန်ပါဗျာရုပ်ပေါ်မှာသွားပြီးတော့ဥပါဒံဖြစ်အယိုရဲလို့မြင်နေတဲ့အယိုစိတ်ဖြစ်တယ်ပုတ်တယ်လို့စိတ်ဖြစ်တယ်မဲချောက်ပြီးတော့လောင်ကျွမ်းနေတယ်လို့စိတ်ဖြစ်တယ်။ရေမြုပ်ကြီးဆိုင်ကြီးသူ့ပွက်နေတယ်လို့ဒီစိတ်ဖြစ်တယ်။ရုပ်ပေါ်မှာလဲနေတယ်။နော်။ဒုက္ခဝေဒနာတော့သူမရှိတော့ဘူး။ရှိတော့ပါဗျာ။ဒုက္ခဝေဒနာ၆ပါး။ဒုက္ခဝေဒနာလည်းလွတ်သွားပြီ။မှန်ပါဗျာ။ဒုက္ခဝေဒနာမခံစားတော့ဘူး။ဒါကြောင့်မလို့ဝိပဿနာဆရာရှင်းညာအချုပ်တဲ့ပုဂ္ဂိုလ်ဟာမျက်စိမှိတ်ထားလဲမနှောထွာတာစိတ်ကနေပြီးတော့ခန္ဓာကိုယ်ကြီးကိုတခါတည်းပုံလိုက်ပွားလိုက်အရင်ပြောကြပွားလိုက်နေဆိုတော့အလုပကြီးလက္ခဏာယုတ်ကြီးပေါ်ပါနေ။မှန်ပါ။လက္ခဏာယုတ်ပုံလာတာတည်းရ။လက္ခဏာယုတ်ကြီးပါ။ဒီလက္ခဏာယုတ်ကိုမိမယောက်ျားထင်းနေတယ်မဟုတ်လား။မှန်ပါ။ကိုယ်တော်စင်များမိမယောက်ျားချောတယ်လှတယ်ဝါတယ်ဖြူတယ်အားဖွေးတယ်အမတိဝါလိုက်ချာသည်ဖြူလိုက်ချာသည်ချောလိုက်ချာသည်မြက်ခမွေးလေးနဲ့ကောင်းလိုက်ချာသည်တင်ပါလေးနဲ့ကောင်းတာဦးစင်တို့အတိတ်ကထင်နေတာ။ဟုတ်ပါပါဘုရား။ဦးစင်တို့ထင်တာအခုတကားလေးတော့ထင်မှာဟုတ်ပါဘူး။ဦးစင်တို့ထင်ခဲ့တာအတိတ်ကလေးစင်နဲ့ချောင်းနဲ့လုံးဝထင်ခဲ့တာ။နော်။ဥပါဒသိ။ရုပ်ပေါ်မှာလဲနေတာ။ကိလေသာဖြစ်နေတာ။နော်။တကားကြီးတဏှာကအပေပေါ့တာမဟုတ်ဘူး။မှန်ပါဗျာ။နော်။ဒိဋ္ဌိကအပေပေါ့တာ။တဏှာကတဏှာကသံသရာသုံးပွဲလဲတာမှန်ပါဗျာသံသရာနေချက်တာမှန်ပါဗျာဒိဋ္ဌိကအပေပို့တာမှန်ပါဗျာဒိဋ္ဌိကအပေပို့ချာမှန်ပါဗျာနော်တဏှာကလဲတာသံသရာကြီးလဲတာမှန်ပါနော်လဲတာတဏှာကဘယ်တော့မှအပေမဟုတ်ဘူးဒိဋ္ဌိကကြီးပို့တာမှန်ပါဗျာဒိဋ္ဌိကဒါကြောင့်အောက်သံသရာဒိဋ္ဌိပြုတ်သွားဖို့အရေးကြီးတယ်ရေသောပြစ်ကြီးပြုတ်သွားဖို့မှန်ပါဗျာသံသရာကတော့ခလေသံသရာတို့အထက်သံသရာတို့လဲခြင်းလဲပေါ့မှန်ပါတဏှာနတ်နိုင်စီစဉ်ခံစားခြင်းတွေအဲ့တော့ဖရာလက်ထက်ကဝိလာခဒကမကြီးကအဲငါဤစေသမီးတဲ့ဖရာဟောငါဖရာနဲ့အတူတူကနေမှလိုက်ပါလေမှန်ပါလိုက်ခြင်းလေးပါဘာဖြစ်လို့လဲဆိုတော့နိုင်စီစဉ်ခံစားခြင်းတွေတက္ကနာမဟုတ်လားမှန်ပါဗျာကာမကိလေသာအာယုခံစားခြင်းတွေမှန်ပါဗျာအဲ့ဒီခံစားခြင်းနဲ့စိတ်ဖြစ်နေတဲ့ဥစ္စာရောအပေလေးပါကြားလို့လားမကြားပါဗျာဒိဋ္ဌိပြုတ်သွားပြီမှန်ပါနော်တဏှာပဲတော့အပင်ပို့ပါပါဗျာဒိဋ္ဌိကပဲပို့ဒိဋ္ဌိကပို့ပါနော်အဲ့တော့အခုလာရောက်တဲ့ဒကာဒကမတွေလည်းပဲအဲဒိဋ္ဌိကိုအရင်သားဖို့အရေးကြီးပါပါဗျာဒိဋ္ဌိပဲမှရှိနေတဲ့ဒုက္ခဝေဒနာဘောကနေပြီးတော့ဒိဋ္ဌိဖြစ်နေတာမသိကြဘူးပါပါဗျာအဲ့ဒီဒုက္ခဝေဒနာထုတ်သွားပြီဆိုတော့ဥပါဒာစိတ်တွေထုတ်သွားပြီဆိုရင်တဏှာလည်နေလိုက်လေတော့လူနတ်ပြည်၆တာလည်းမြမ20လည်းလေတော့ပါပါအောက်တန်တော်လွတ်သွားပြီအဲ့ဒီတော့လည်ခြင်းလည်းပေါ့ကာမကိလေသာတင်းတိမ်အောင်ဝိလာခဓမ္မကြီးတို့တင်းတိမ်အောင်ခံစားမှန်ပါဗျာ။ရူပကိလေသာတင်းတိမ်အောင်ခံစားမှန်ပါဗျာ။မကောက်ဘူးလားကောက်ပါလေဗျာ။ရေသောမြင့်ကြီးတို့အမြင့်ပါဗျာမှန်ပါဗျာ။ရေသောမြင့်မှာအမြင့်ပါမှာဖြတ်လို့ရှိရင်အပယ်လေးပါလေးပဲထောက်ပြီးတော့မိုးကြောထိုင်အောင်ပါပဲမှန်ပါ။စိတ်သာချမှန်ပါ။ဒါကတော့မလွတ်ဘူး။ဘာကြောင့်လဲဒုက္ခဝေဒနာဘောကနေပြီးတော့ဥပါဒသိတိဖြစ်ပြီးဒိဋ္ဌိကတွန့်ချိုင်။နော်။ဘယ်လိုဒီမှာမဟာပထဝီမြေကြီးဘောကနေပြီးတော့လူဝဲဝတ်ထုတွေတခါတည်းသိမ့်ပေါက်မကြီးနိုင်အောင်ဘဝက်တိအောင်ကပုံးလို့ဒိဋ္ဌိမပြုံးသမျှကာလပတ်လုံး၄ရွာနဲ့ပြုတ်ခဲ့ရင်မှန်ပါဗျာမလွတ်နိုင်ပါဘူးမလွတ်နိုင်ဘူးအခုလူတဲ့ပုံပေါ်တွေကလက်တော်ဖျားနဲ့ပရိနိဗ္ဗာန်ပြုတ်သွားပြီအာသောကမင်းကြီးတော့လူတဲ့ပုံပေါ်ရှိပါဦးလားရှိပါဗျာဘေဒီပေါက်၈000လေးတော့ရေကောင်ပေါက်၈000လေးတော့ရေသွင်းပေါက်၈000လေးတော့ကြောင်းပေါက်၈000လေးတော့အဲရေသွင်းပေါက်တခါတည်းကိုသူသားတွေကိတ်ကြီးမှသားတွေတခါတည်းအကြည့်ကျန်မန္တကြီးထိုးပြီးတော့သူဤမန္တကြီးကိုမာနပြက်လို့တခါတည်းရှင်ဦးပုတ်တော်သောပုဒ်တရားကရှင်ဥပုပ်ကိုယ်တိုင်မန္တကြီးတောင်းပါမှန်ပါလားဆောင်းပေးရပါအဲ့ဒီပုဂ္ဂိုလ်ကြီးသိတော့ဒိဋ္ဌိမပြုတ်တော့ဥပါဒံသိခရစ်ဥပါဒံဖြစ်နေတဲ့စိတ်ကိုဥပါဒံမပြုတ်တော့ပြောတယ်အပေလေးပါပိတ်တာကြီးဖြစ်တယ်ဒါသားတွေသမီးတွေအကယ်လိုက်လို့မှန်ပါမကယ်ရင်ကိုချွတ်နဲ့ရောအဲ့ဒီတော့ကိုကမလုပ်ရှင်လို့ရှင်လို့ရှင်သားတွေသမီးတွေတိုက်တွန်းကြဒကမာကြီးတွေဒကာကြီးတွေဖရာလက်ချက်ကလည်းဒီမဲ့အာသောကမင်းကြီးကသားတွေသမီးတွေကဒီမဲ့အရိယာတွေဖြစ်တော့ကွာကြည့်ရတယ်အဲ့တော့ကိုသားတွေကိုကမလုတ်ရှင်သေးလို့ပြင်းလို့အိတ်ရှင်လို့ပြင်းလို့မအားသေးလို့ရှင်းရင်သားတွေသမီးတွေဆိုတရားနာပြီးတရားထိုင်ပြီးကွာထိုင်ရကွာလုတ်ကြလို့တိုက်တော့မှန်ပါနော်ကို့ကိုယ်ကလည်းရော
ကိုကဲမယ်ဟောမှန်ပါဗျာနော်ဒါဟိုဖရဲလက်ထက်ကဟိုလိုလိုကြုံဘူးလို့သူများပြောတာကြားလို့ဦးမင်းကပြောရတာလေကိုတော့မမြင်ဘူးခဲ့ပါဘူးကိုမသိခဲ့ပါဘူးပြောတာကြားနေပြောရတာမတွေ့ခဲ့ပါဘူးအဲ့တော့ပရိသတ်သမုပ္ပါလဲတာရုပ်ပေါ်ကနေပြီးလဲခလေသန္ဒရာမှာဘယ်လိုလဲနေလဲတဲ့မြင်လိုက်တဲ့ပုံမှာအရိယသူတော်ကောင်းလဲဖို့အရိယသူတော်ကောင်းလဲဖို့ရုပ်ပေါ်ကနေပြီးဘယ်လိုမြင်လို့လဲတာလဲတဲ့စိတ်အစဉ်ပြည့်တယ်ဥပါဒစိတ်ဖြစ်တဲ့အယုမြင်တာကအတုပါပညာလို့တော့အတုပါတရားအတုပါလက္ခဏာလို့ခေါ်တာမြင်နေတာကသဘောမြင်တာသဘောမြင်တာကသဘောနော်ခေါ်တာကတော့ပညာပဲအယုပဲသဘောတရားကတော့အပါးကြီးပြောကြအရေးကြီးပြောကြခန္ဓာကိုယ်ကြီးမတင့်တယ်မဖွဲရတဲ့တရားကြီးမြင်ပြီပရိစ္ဆာသမုပ္ပါရုပ်ပေါ်ကလဲနေပြန်ပြီဥပါဒံစိတ်ကြီးဖြစ်နေပြန်ပြီအဲ့ဒီဥပါဒံကကောင်းတဲ့ဥပါဒံဝိစ္စာဥပါဒံအပယ်လေးပါးကိုဘယ်တော့မှမကြဘူးအဝိစ္စာဥပါဒံကလက်ပဲကြီးပဲကိုယ်ပဲမိမယောက်ျားဖြူတယ်ဖွေးတယ်ချောတယ်လှတယ်အဲ့ဒါကအဝိစ္စာဥပါဒံစိတ်အပယ်လေးပါးကြမဲ့စိတ်အပေလေးပါကြမယ်စိတ်အဲ့ဒါကဥပါဒံစိတ်အဝိဇ္ဇာဥပါဒံဒါကဝိဇ္ဇာဥပါဒံစိတ်နတ်ပြည်၆ဌာတ်ကိုလဲမယ်လဲမယ်ဘာကြောင့်လဲမလဲဥပါဒံဖြစ်တော့ရုပ်ပေါ်မှာသူမြင်နေတယ်ရုပ်ပေါ်မှာအယုံစုကြီးပုတ်တယ်ပွားတယ်အသားကြီးပဲ့ကြတယ်ရေမြုပ်ကြီးစိုက်ခဲကြီးသူပွက်နေတယ်ပိုးမျိုး၈၀စားောက်နေတယ်မိတွေလောင်ကျွမ်းနေတယ်ဆိုတဲ့ဒီစိတ်ဒီမြင်နေတော့ဒီစိတ်ဖြစ်မှန်ပါဗျာလဲနေတယ်ပြိဿနမုပ္ပါမြုပ်ပေါ်မှာလဲလို့ဟုတ်ပါပါသန္တရာလဲတာမှန်ပါဒီစိတ်ဒီဖြစ်လို့ဟိုမှာဖြစ်တာမှန်ပါဗျာဒီစိတ်မဖြစ်ရင်ဟိုမှာမဖြစ်ဘူးမှန်ပါဗျာအဲအဲ့တော့တခါကြီးပြိဿနမုပ္ပါဖြစ်နေတော့ဒီပေါ်မှာမြုပ်ပေါ်မှာလဲနေရပြီခါကြီးမှန်ပါဗျာမြုပ်ပေါ်မှာလဲနေတော့တခါကြီးဘယ်လိုဖြစ်နေလဲတဲ့ခန္ဓာ၅ပါးမြုပ်စိတ်အစဉ်မြုပ်အစဉ်ခန္ဓာအစဉ်ဖြစ်မှန်ပါဖြစ်နေတော့စိတ်အစဉ်ဖြစ်နေတော့ဒီပေါ်မှာကြည့်ရတဲ့ဥစ္စာမသက်သာတော့ဘူးတခါကြီးမှန်ပါဗျာဒုက္ခဝေဒနာဖြစ်နေပြီမှန်ပါဒုက္ခဝေဒနာကနေပြီးဒုက္ခဝေဒနာဖြစ်သွားတယ်မှန်ပါဗျာခလေသန္ဒရာလွတ်အောင်ရုံးမယ်လေမှန်ပါဗျာရုံးတော့ပါဗျာခလေသန္ဒရာခလေသန္ဒရာမှာ तू တီးနေတယ်မှန်ပါဒီစိတ်ဝိပဿနာညာဝိပဿနာစိတ်ဝိပဿနာပညာဘယ်ဘွားဖြစ်မှန်ပါဗျာဘယ်ဘွားဘယ်ဘွားမှန်ပါဘယ်မှာကြည့်ကြည့်ပထဝီယုတ်အာဘောယုတ်ဒီစောယုတ်ဝါယောယုတ်ဓာတ်ကြီးလေးပါဤအလိုပါဤယုတ်ပေါ်မှာဓာတ်ကြီးလေးပါဤယုတ်ဒီမြင်နေအမြင်ညာရတာခန္ဓာလေးကတတိလေးပါမဟာဘူရုပ်ကတော့အထင်ညာအခုရုပ်ပေါ်မှာအမြင်ညာအမြင်သဘောအထင်သဘောသဘောကြီးကအမြင်သဘောမြင်တော့မြင်လိုက်တဲ့အချိန်ကမှမနှောဒွါရစိတ်ကနေပြီးတော့မြင်လိုက်တဲ့အပြင်ပဟိတမိမကြီးကြည့်လိုက်တဲ့အယိုးစုကြီးပုတ်ပွားပြီးအရေးပြောကြအဲမိကြီးလောင်ကျွမ်းနေတယ်ရေမြုပ်ကြီးစိုက်ခဲကြီးသူ့ပွက်နေတဲ့ပုံမျိုးရှင်းစဲစားနေတယ်အဲ့ဒီလိုမြင်နေရတော့ဩငါထင်နေတာကအဲချောတယ်လာတယ်ဝါတယ်ဆိုတာမရှိတဲ့တရားတကယ်ရှိတဲ့တရားကပုံလိုက်ပွားလိုက်အယိုးစုကြီးဖြစ်လိုက်လောက်တပွားပွားစားနေလိုက်အဲ့ဒီလိုဥပါဒံစိတ်ကြီးပြိဿသမုပ္ပါလဲနေတယ်ရုပ်ပေါ်မှာဥပါဒံစိတ်ကြီးဖြစ်နေပြန်ပြီလဲနေပြန်ပြီလဲနေပြန်ပါအဲ့ဒါကဝိဇ္ဇာဥပါဒံဝိပဿနာညာဝိပဿနာစိတ်ဝိပဿနာပညာဘလဘွားဖြစ်ဘလဘွားဖြစ်ဘလဘွားဖြစ်နေတော့တည်ရတဲ့ဥစ္စာလောကကြီးမှာရေမြေတောတောင်သမုပ္ပါတရားကြည့်လို့မတင့်တယ်မဖွယ်ရတဲ့တရားကြီးမြင်နေပါပါဗျာမမြင်နေတော့ဒုက္ခမခံစားနိုင်တော့ပါပါဒုက္ခဝေဒနာဖြစ်ပါပါဒုက္ခဝေဒနာကဒုက္ခဝေဒနာဖြစ်သွားပြီပါပါမကြည့်ချင်ဘူးတခါလဲနတ်သမီးကြီးကြည့်တယ်မကြည့်ချင်ပါပါနတ်သားကြီးကြည့်တယ်မကြည့်ချင်ပါပါကိုဤနတ်နန်းကြီးကြည့်တယ်မကြည့်ချင်ပါပါနတ်နန်းကြီးကြည့်တယ်မကြည့်ချင်နတ်ပြည်၆ဌာတ်ပယ်တော့မဲတခါကြီးပါပါဒီလူလောကကြီးကြည့်လိုက်ပြန်ဓမ္မကြီးကြည့်ရပြန်လည်းမကြည့်ချင်ပါပါဗျာတကားကြီးကြည့်လိုက်ပြန်လည်းမကြည့်ချင်ပါပါကဘာဤဖရာကြီးကိုကြည့်လိုက်ပြန်လည်းမကြည့်ချင်။ဘာကြောင့်လဲမတည့်နဲ့မဖွဲရတဲ့အတုပါလက္ခဏာယုတ်ဒီပေါ်ကုန်ပြီ။တလောကလုံးအတုပါလက္ခဏာယုတ်ပဲမဟုတ်လား။မှန်ပါပါဗျာ။နော်။နာလက္ခဏာဓာတ်လက္ခဏာယုတ်လက္ခဏာနာလက္ခဏာအတုပါလက္ခဏာလက္ခဏာယုတ်ပဲမဟုတ်လား။မှန်ပါဗျာ။ဖရာကဟောတာတော့လက္ခဏာမြင်အောင်ကြည့်လို့ဘာတွေမြင်အောင်ကြည့်လဲကြည့်တာကမိမလက္ခဏာယောက်ျားလက္ခဏာခွေးလက္ခဏာနွားလက္ခဏာကြားလက္ခဏာစိတ်လက္ခဏာဒီလက္ခဏာဖယားလက္ခဏာတောက်သိမှုဖယားလက္ခဏာဒေဒီဖယားလက္ခဏာဒီလက္ခဏာမရှိတဲ့လက္ခဏာတွေရှိတာတကယ်ရှိတဲ့လက္ခဏာကဓာတ်လက္ခဏာရဲ့ယုတ်လက္ခဏာရဲ့နာမ်လက္ခဏာရဲ့အတုပါလက္ခဏာရဲ့ဒီလက္ခဏာတွေပေါ်အောင်ကြည့်သလားဆိုတော့ဘလူမှမရှိမှန်ပါဗျာမရှိတဲ့ပုဂ္ဂိုလ်ကြတော့သမထာကြီးလို့ပြောတဲ့တရားမှန်ပါမရှိရပြောကြတာပါဗျာမသိဘဲနဲ့ပြောတာရှင်းလည်းမရှင်းပဲလေကိုကရှင်းလို့ပြောရင်ဟုတ်ပြီရဲ့မှန်ပါဗျာမရှင်းဘဲနဲ့ပြောတာကတော့ယုံရမှန်ပါ
မကျင်မင်းနဲ့ပြောတာမှန်ပါမကျင်မင်းနဲ့ပြောတဲ့ဥစ္စာပြောရတာအခုပြောတာသမထတယ်ဟုတ်ဝင်းညက်တယ်ညက်တယ်ပါဗျာသဘောပေါက်အောင်ဟောတာမှန်ပါညက်တယ်ဟောတာပါညက်တင်စားပြီးဟောနေတာမှန်ပါဒါအခုဟောတာညက်ပဲပရမတ်မဟုတ်ဘူးမှန်ပါဗျာညက်ကြီးဟောနေမှန်ပါဗျာပရမတ်ဆိုကဲလို့တွယ်လို့မရဘူးသဘောမှန်ပါသဘောနော်သဘောယူပါမှန်ပါဗျာသဘောဟုတ်မှလောကုတ်မှန်ပါပါအဲ့ဒါကကြီးတလောကလုံးကြည့်ရတဲ့ဥစ္စာမတည်နဲ့မဖွဲရတော့ဘယ်လိုဖြစ်လာလဲဆိုတော့ဒုက္ခမခံစားနိုင်တော့ဒုက္ခဝေဒနာဖြစ်သွားပြီ။မှန်ပါဗျာ။ဒုက္ခကနေပြီးဒုက္ခဝေဒနာဖြစ်ပြီ။မှန်ပါ။မကြည့်ခြင်းနဲ့စိတ်မှန်ပါ။နတ်သမီးတွေမြင်လည်းမကြည့်ခြင်းနဲ့စိတ်မှန်ပါ။နန္နာနေကြည့်လိုက်လည်းမကြည့်ခြင်းနဲ့စိတ်နန္နာနေလည်းမဖွယ်ရ။မှန်ပါ။ကိုဤထိုင်နေတဲ့နတ်ပလင်ကြီးကြည့်လိုက်ကြလည်းမဖွယ်ရ။မှန်ပါဗျာ။အခုထိုင်နေတဲ့လောကမှာထိုင်နေတဲ့ပလင်ကြီးလည်းမဖွယ်ရ။မှန်ပါဗျာ။အိမ်နေကြည့်လည်းမဖွယ်ရ။မှန်ပါဗျာ။တိုက်ကြည့်ကြည့်လည်းမဖွယ်ရ။မြေကြီးတွေကြည့်လည်းမဖွယ်ရမတင်းနဲ့မဖွယ်ရအတုပါလက္ခဏာသဘောတရားတွေပျက်စီးရိုးရွင်းပြီးတော့တခုမှကောင်းတာကိုမမြင်တော့ဘူးဖယိုးဖယဲတွေမတင်းနဲ့မဖွယ်ရတဲ့အတုပါအဆင်းတွေဖြစ်ကုန်ပြီရာကအဆင်းကနေပြီးမတင်းနဲ့မဖွယ်ရတဲ့အတုပါအဆင်းဖြစ်မှကိလေသာပယ်နိုင်တာသာယာနိစ္စတဲ့အဆင်းတွေမြင်ရင်ကိလေသာပယ်နိုင်မှာမလားပယ်နိုင်ပါဗျာဘယ်တော့မှမပယ်ဘူးမှန်ပါဗျာကောင်းတာမြင်နေပေးနိုင်ပါမပယ်နိုင်ပါဗျာအဲ့တော့ဒုက္ခဒုက္ခဝေဒနာမခံစားနိုင်ဘူးဒုက္ခဝေဒနာဖြစ်သွားပြီမှန်ပါဗျာမြင်လိုက်တယ်မကြည့်ချင်တဲ့စိတ်စိတ်ဖြစ်လာပြီမှန်ပါပုတ်ထားကြီးပွားထားကြီးမတည်နဲ့မဖွယ်ရတဲ့ဓမ္မတွေကြည့်လိုက်လည်းမကြည့်ကြဘူးမှန်ပါဥခန္ဓာကိုကြည့်လည်းမကြည့်ကြဘူးကိုယ်စော်တွေကြည့်လည်းမကြည့်ကြဘူးမှန်သာယာနှစ်သက်တဲ့အစင်းနဲ့ပါနေကြည့်လည်းမကြည့်ကြဘူးဘာမှလောကကြီးဓာတ်တွေစရာနှစ်သက်စရာမရှိမလို့ခြင်းတော်ဘူးကြည်ရတဲ့ဥစ္စာခင်ရဲ့ပြီစိတ်ကပဲလို့ဖြစ်သွားဒုက္ခဝေဒနာမခံစားနိုင်ဘူးဒုက္ခဝေဒနာကဒုက္ခဝေဒနာဖြစ်သွားပြီမှန်ပါပါမျက်စိပေါက်ကမြင်လိုက်တဲ့ရုပ်ပေါ်မှာဒုက္ခဝေဒနာဖြစ်သွားပြီအတန်ရုပ်ပေါ်ကလည်းမကြားခြင်းနဲ့ဒုက္ခဝေဒနာမှန်ပါဗျာအနရုပ်ပေါ်ကလည်းမနှမ်းခြင်းနဲ့ဒုက္ခဝေဒနာမှန်ပါဗျာရတာရုပ်ပေါ်ကလည်းဒုက္ခဝေဒနာမစားခြင်းနဲ့စိတ်ဖြစ်ပြီကိုယ်နဲ့တွေ့နေထိမှန်လိုက်တာမတွေ့အတွေ့မတွေ့ခြင်းနဲ့စိတ်ဖြစ်ပြီးမထိခြင်းတော့ဒုက္ခဝေဒနာဖြစ်နေပြီဖြစ်နေပါဗျာဒုက္ခကိုမခံစားနိုင်ဘူးကြည်ခြင်းနဲ့စိတ်ကမဖြစ်တော့ဘူးမကြည်ခြင်းနဲ့စိတ်ကဖြစ်ကုန်ပြီမကြည်ခြင်းနဲ့စိတ်မကြားခြင်းနဲ့စိတ်မနားခြင်းနဲ့စိတ်မစားခြင်းနဲ့စိတ်မထိခြင်းနဲ့စိတ်မသိခြင်းနဲ့စိတ်မယိုခြင်းနဲ့စိတ်မပေါက်ခြင်းနဲ့စိတ်မသွာခြင်းနဲ့စိတ်မထိုင်ခြင်းနဲ့စိတ်မအိပ်ခြင်းနဲ့စိတ်အဲ့ဒီစိတ်ကဖြစ်ကုန်ပြီဒုက္ခမခံစားနိုင်ဘူးဒုက္ခဝေဒနာဖြစ်သွားပြီမှန်ပါဗျာဒုက္ခဝေဒနာဖြစ်သွားတော့တကားကြီးခြင်းခြင်းပြီမှန်ပါခြင်းခြင်းပြီဒုက္ခဝေဒနာဖြစ်သွားပြီမှန်ပါအဲ့တော့ကာယသတိကာယ ानु ပသနာဒိဟာကဒုက္ခဝေဒနာကနေပြီးဒုက္ခဝေဒနာဖြစ်သွားပြီမှန်ပါဗျာဒုက္ခဝေဒနာမြင်တာလည်းမကြည့်ခြင်းသာဒုက္ခမခံတိုင်းဒုက္ခဝေဒနာဖြစ်သွားပြီမှန်ပါမကြည့်ခြင်းဘူးတာကြီးဟာထွက်ပြေးခြင်းမှန်ပါဗျာအဲ့ဒီရုပ်ပြက်ကြီးကိုအဲ့ဒီလက္ခဏာရုပ်ပေါ်တော့မှလောကကြီးကထွက်ပြေးခြင်းမိမယောက်ျားရှားလို့မဆိုဘူးအတုပါအသိဉာဏ်ဖြစ်ကုန်။မှန်ပါဗျာ။ဒီလောကလုံးမြင်မြင်သမျှအတုပါအသိဉာဏ်။ရှားကြသမျှအတုပါအသိဉာဏ်။မှန်ပါ။ရှားလိုက်ကြအတုပါအသိဉာဏ်အသံကအတုပါအသိဉာဏ်ဖြစ်ရလားလို့ဟုတ်တယ်။ချီထိုးစရာရှိတယ်။ပညာသမားကချီထိုးစရာရှိတယ်။အတန်ကအတုပါအသိဉာဏ်ဖြစ်ရလားလို့။မှန်ပါ။ပညာမှမသိသေးပဲ။မှန်ပါဗျာ။ပညာမသိသေးတော့ပြောရအောင်လား။မှန်ပါမင်းတော့ပါ။အတန်ကတချို့ကချီထိုးနေတဲ့ပုံကိုယ်တွေကရှိသေးတယ်။မှန်ပါအတန်ကအတုပအသင်ဘယ်လိုဖြစ်ရလဲတဲ့။အတန်ကလည်းဥကြလိုက်တယ်။ဒကမအတန်ကြားလိုက်တော့ဒကမအတန်ရုပ်ကြားတော့ဟိုဒကမရုပ်ပေါ်နေရ။အဲ့ဒကမရုပ်ပုတ်တယ်။ခွေးအော်တန်ကြားတော့ခွေးသာကနေပြီးတော့ခွေးအခုပုတ်ကြည့်တွေ့ရတယ်။မှန်ပါဗျာ။တချို့ကချီထိုးတဲ့ပုတ်ကအများကြီးလောကကြီးမှာ။မှန်ပါဗျာ။အတန်ကပဲပုတ်ရကလား။မှန်ပါ။အတန်ကပဲမတင်တယ်ရကလားလို့ဒီလိုပြောနေပြောတာသိတာလေ။လောကမှာမကြည့်မင်းနဲ့ပြောတာ။မှန်ပါဗျာ။ကျင်းတဲ့ပုတ်ကပြောပါမှန်ပါဗျာမကျင်မဲနဲ့ပြောတဲ့ပုံကတော့အဲ့ဒါတော့ဥစဉ်တော့တော့ဒီမဲ့ကျင့်လျင်ပါမှန်ပါဗျာပဲကလာလုတ်ကြည့်မှန်ပါအပြောသမားမဟုတ်ဘူးအလုတ်သမားမှန်ပါအလုတ်လုတ်ကြည့်ရင်သိလိမ့်မယ်စေတနာနဲ့ခေါ်ပါစေတနာနဲ့ခေါ်တာမှန်ပါဗျာနော်စေတနာနဲ့ခေါ်တာမှမလုတ်လို့ကျင့်ရင်လည်းသူ့သဘောမှန်ပါမတတ်နိုင်ဘူးမှန်ပါဗျာဒါမှစေတနာနဲ့ခေါ်တာလုတ်ကြည့်တွေ့လိမ့်မှန်ပါဗျာမလုတ်ဖဲနဲ့ကတော့မပြောပါနဲ့မှန်ပါနော်ကိုယ်လုတ်ကိုယ်လုတ်ပါနော်ကိုစိတ်ကိုကိုစစ်ပါသူများစိတ်ကိုမစစ်ပါနဲ့သူများစိတ်စိတ်လို့ရှိရင်ဒါကပုရုษင်ပါကိုစိတ်ကိုစစ်တာအရိယာပါကိုစိတ်ကိုစစ်ဖို့လို့ဘုရားကလည်းဟောပါတယ်သူများစိတ်ကိုမစစ်ပါနဲ့အဲ့တော့ကဲတကားကြီးရဲ့ရုပ်ပေါ်ကနေပြီးပရိစ္ဆာသမုပ္ပါလဲနေပြီဒုက္ခဝေဒနာဖြစ်နေပြီလူဤနတ်ပြည့်၆ဌာကို
လက်မလို့ခြင်းတော့ဘူးနတ်ကြီး၆ချက်ကြည့်လိုက်ပြန်လဲနတ်သမီးတွေပုတ်ပွားအရင်ပြောကြမှန်ပါနတ်ကြီးကြည့်လိုက်လဲပုတ်ပွားအရင်ပြောကြမတည်နဲ့မဖွဲရတဲ့အတုအဆင်းဖြစ်ကုန်မှန်ပါပြစ်ကုန်တော့ဘုံဆုံးမှရှားကြည့်လိုက်မှန်ပါရှားကြည့်လိုက်တဲ့အချိန်ခါမှာဘာကြည့်လဲတော့လူပြေနဲ့နတ်ပြေကိုကြည့်တယ်မတည်နဲ့မဖွဲရတဲ့တရားတွေအဲ့တော့မတည်ခြင်းနဲ့နတ်ပြေ၆ချက်လဲနတ်ဘုံကြီးကပြည့်စည်ရပြီးတော့မတည်နဲ့မဖွဲရတဲ့အဆင်းဖြစ်တော့လူကြီးလိလားမလို့နေတော့ပါဗျာလွတ်တော့မယ်မှန်ပါဗျာဒုက္ခမခံစားနိုင်တော့မှန်ပါဗျာဒုက္ခဝေဒနာဖြစ်သွားပြီမှန်ပါဗျာမကြည်ကျင်တဲ့စိတ်ဖြစ်သွားပြီမကြားကျင်တဲ့စိတ်မနာကျင်တဲ့စိတ်မစားကျင်တဲ့စိတ်မထိကျင်တဲ့စိတ်မသိကျင်တဲ့စိတ်ဒီစိတ်ကြီးဖြစ်ကုန်ပြီမှန်ပါဗျာအဲ့ဒီစိတ်ကြီးဖြစ်နေတာဘာစိတ်လဲမျက်စိကလည်းဒေါသစိတ်မှန်ပါဗျာဒုက္ခဝေဒနာဖြစ်နေပြီမကြည်ကျင်တာဒေါသစိတ်မကြားကျင်တာဒေါသစိတ်မနာကျင်တာဒေါသစိတ်မစားကျင်တာဒေါသစိတ်မထိကျင်တာဒေါသစိတ်မသိကျင်တာဒေါသစိတ်ဒေါသစိတ်ဖြစ်နေဘူးလားနတ်ပြည်၆ဌာမမကြည့်ကျင်တဲ့ဒေါသစိတ်အသင်းရုပ်ပေါ်ကရုပ်ပေါ်ကဒေါသစိတ်ဖြစ်ကုန်ပြီသဘောရုပ်သဘောနာလက္ခဏာရုပ်သူမပြီးဘူးမမြင်သေးဘူးလက္ခဏာဝိပဿနာညာဝိပဿနာစိတ်ဖြစ်နေပြီရုပ်ပေါ်ကလည်နေတာအခုဒုက္ခဝေဒနာဖြစ်နေပြီဒေါသဖြစ်ဒေါသဖြစ်နေတော့တကကြီးဆင်းရဲနေမှန်ပါဘယ်လိုဆင်းရဲလဲဟိုမကြည့်ကျင်နဲ့မကြားကျင်မနာကျင်မစားကျင်မထိကျင်နဲ့မြင်သမျှဒုက္ခမခံစားနိုင်ဘူးဒုက္ခဝေဒနာဖြစ်နေတော့ဝေဒနာမသိမှန်ပါဗျာဝေဒနာနုပါဒမှန်ပါပါမြင်တာလည်းမကြည့်ကျင်နဲ့စိတ်ကဝေဒနာမှန်ပါဗျာဒုက္ခဝေဒနာမှန်ပါဗျာမကြားကျင်နဲ့စိတ်ကဒုက္ခဝေဒနာမှန်ပါဗျာဒုက္ခမခံစားနိုင်ပဲနဲ့ဒုက္ခဝေဒနာဖြစ်နေတာရုပ်ပေါ်ကလက်ဥတော်သာယာနစ်တဲ့ဒုက္ခဝေဒနာအခုမတည်နဲ့မဖွဲရတဲ့အတုပါလက္ခဏာရုပ်ဒီပေါ်နေတော့ပြည့်စည်ရိုးရဲမတည်နဲ့မဖွဲရတဲ့အတုပါအခင်းနေဖြစ်နေတော့အဲ့ဒီပေါ်မှာမတားတွဲမနစ်တဲ့ဘူးယွန်နဲ့ဆက်ဆုပ်တဲ့မကြည့်ခြင်းဘူးမနစ်တော်ဘူးဒုက္ခဝေဒနာဖြစ်သွားပြီဒကာကြီးကိုယ်ခန္ဓာကိုကြည့်လိုက်တယ်မလို့ခြင်းယွန်နဲ့ကိုယ်ခန္ဓာကိုယွန်တော့သူများခန္ဓာရောယွန်ပါလေခင်ဗျာကိုယ်ခန္ဓာကိုဆက်ဆုံရင်ရောသူများခန္ဓာကိုဆက်ဆုံပါလေကိုယ်ခန္ဓာကိုမကြည့်ရှင်တော့ရောသူများခန္ဓာမကြည့်ရှင်ပါခင်ဗျာကိုယ်ခန္ဓာဒုက္ခဝေဒနာဖြစ်နေတော့သူများခန္ဓာရောဒုက္ခဝေဒနာဖြစ်ပါလေခင်ဗျာနော်ကိုယ်ခန္ဓာကိုမကြည့်ရှင်မနဲ့ထွက်ပြေးရှင်တော့ရောသူများခန္ဓာကိုလည်းမကြည့်ရှင်ပါခင်ဗျာထွက်ပြေးရှင်ပါခင်ဗျာအဲဝိပဿနာညာဝိပဿနာစိတ်ဆိုတာရုပ်ပြက်ကိုမြင်တော့မှမကြည့်ကျင်တဲ့ထွက်ပြေးကျင်တဲ့လောကကြီးထွက်ပြေးကျင်တာရုပ်ထွက်ကျင်တာဇွဲကြိုချသေးကျင်တာရေတဲ့ခုံချသေးကျင်တာဒီလိုဖြစ်တာကြောက်တာရုပ်ပြင်မှကြောက်လက္ခဏာရုပ်ပြင်မှကြောက်မိမရုပ်ယောက်ျားရုပ်ချောတာလာတာမြင်တယ်အဲလွတ်တယ်ကအားကြီးလွတ်ပါဗျာမဲ့ပါမဲ့ဥပါဒ်အမှအပေလေးပါကြောက်ပါမဗျာဒီလိုမြင်မှဝိပဿနာကျလေဒီလိုများလို့ကြာမလေးဘွားသိငါသမထသမထကြီးပဲ तू ကတော့ဘယ်လိုမြင်နေတယ်လို့လို့ तू ကတော့တော်ပါပရမတ်မြင်တယ်လို့လို့ဖခင်ကတော့လက္ခဏာမြောင်ကြည့်လို့ခေါ်တယ်လက္ခဏာမြင်မှလူဟုတ်ပါမဗျာလက်ချီကိုမြင်နေလို့ရှိရင်ဘာလဲတော့သဘောလားမဟုတ်ဘူးသဘောမဟုတ်ပါဗျာအဲ့တော့အရေးကြီးတာလက္ခဏာမြင်ဖို့အရေးကြီးနော်အဲ့ဒါကြောင့်မလို့မကြည့်နေတဲ့စိတ်မကြားနေတဲ့စိတ်မနာနေတဲ့စိတ်မထိနေတဲ့မကြားနေတဲ့ဆိုတော့ဒုက္ခမခံစားနိုင်မဲ့ဒုက္ခဝေဒနာဖြစ်သွားပြီတခါကြီးဝေဒနာတတိဝေဒနာနုပါဒနာဖြစ်ပြီမှန်ပါဗျာနော်ဒေါသစိတ်ဖြစ်ဒေါသစိတ်ဖြစ်ပြီပါဗျာအဲ့ဒီဒေါသစိတ်၆ပါးမှာနတ်ပြည်ကလွတ်မှန်ပါဗျာနတ်ပြည်မခံစားနေတာနတ်ပြည်မှာတခါတည်းဝတ်မလွတ်သေးဘူးမှန်ပါဗျာနတ်ပြည်မှာခံစားနေလဲနေတာပုတ်ပဲပွားတယ်အရေးပြောကြတာလားစိတ်အစဉ်ဖြစ်နေမှန်ပါဗျာနော်အစဉ်နေဖြစ်နေတာနော်အဲပြူတဲ့အဆင်ပြလိုက်မဲတဲ့အဆင်ပြလိုက်ညိုလာတဲ့အဆင်ပြလိုက်အဲ့ဒီမှာအဆင်ကိုတူလိုက်နေတာတွဲတားနေတာဒုက္ခဘုံမှာအခုဒုက္ခဝေဒနာကနေပြီးတော့တခါဘယ်ဝင်ဘယ်လိုဖြစ်လဲဒုက္ခဝေဒနာဖြစ်သွားတယ်နတ်ပြည်၆ဌာသံဃာလည်းထုတ်တော့တယ်မှန်ပါဗျာခလဲသံဃာလွတ်တော့မယ်တခါကြီးမှန်ပါဗျာကဲခလဲသံဃာလွတ်တဲ့ဥစ္စာကိုတခါတည်းကိုကဲလှုပ်ချသွားမှန်ပါဝိပဿနာညာဝိပဿနာတဲ့ဩစီစားမှန်ပါဘုရားအကြောင်းတရားကပါလာတာကိုမှန်ပါကာယတတိဝေဒနာတတိစိတ်တတိဓမ္မာတတိမှန်ပါဗျာတတိပဋ္ဌာန်တရား၄ပါးကဟိုကနေပြီးတော့ယုတ်ဤအစဉ်ဖခင်ကယုတ်ဤသဘောတရားယတ္ထပုဒ္ဒညာမြင်လိုက်တဲ့ယုတ်ပေါ်မှာအတုပလက္ခဏာယုတ်ပေါ်ကယတ္ထပုဒ္ဒညာအမှန်မြင်နေမှန်ပါဘယ်လိုသိမြင်တယ်တခါကြီးမှန်ပါဩစီစားငါပုတ်တယ်ပွားတယ်ဆိုယုတ်ဤအတုပဤယုတ်ဤအစဉ်ကဝိပရိနာမမှန်ပါတရအတုပနေရအတုပသုံးရအတုပလေးရအတုပငါးရအတုပအစဉ်ဝိပရိနာမအစဉ်ပြောင်းသွားတယ်မှန်ပါ
သင်္ခါရဘုရားကသဗ္ဗေသင်္ခါရယုတ်ကိသင်္ခါရအနိစ္စလို့လေဘုရားကခေါ်သမုတ်ပြည့်ညက်ပါလားသဗ္ဗေသင်္ခါရယုတ်ကိသင်္ခါရဒုက္ခလို့လေခေါ်သမုတ်ပြည့်ညက်ပါလားသဗ္ဗေသင်္ခါရအနတ္တခေါ်သမုတ်ယုတ်ကိသင်္ခါရအနိစ္စယုတ်ကိသင်္ခါရဒုက္ခယုတ်ကိသင်္ခါရအနတ္တခေါ်သမုတ်ပြည့်ညက်အနိစ္စပြည့်ညက်ဒုက္ခပြည့်ညက်အနတ္တပြည့်ညက်ငါအခုကြည်စားဘုရားခေါ်သမုတ်အနိစ္စဒုက္ခအနတ္တငါပြည့်ညက်ပါနေပါလားဝိပရိနာမအစဉ်မဟာဘူရုပ်ဤသဘောတရားဟာအစဉ်ပြောင်းလဲ၍လျှပ်ပြီးဖောက်ပြန်နေတတ်တဲ့သဘောတရားသာရှိနာမ်ကလည်းပဲရုပ်ပြောင်းနိုင်ပြောင်းနိုင်ပြောင်းပြောင်းပြီးတော့အတုပရုပ်ပြောင်းနိုင်ပြောင်းပြောင်းပြီးတော့နာမ်ကလည်းအယိုးပေါ်လာတော့အယိုးရယ်လို့သူညွှတ်လိုက်ပုတ်တာပေါ်လာတော့ပုတ်တယ်လို့ညွှတ်လိုက်တယ်မျက်စိကြီးညိုကျတယ်ဆိုတော့မျက်စိကြီးညိုကျနေလို့ညွှတ်လိုက်တယ်ရှားကြီးထွက်လာတယ်ဆိုတော့ရှားကြီးထွက်လာတယ်လို့ညွှတ်လိုက်တယ်အသားကြီးပျော်ကျတယ်ဆိုတော့အသားကြီးပျော်ကျတယ်လို့ညွှတ်လိုက်တယ်အတုပရုပ်ကလည်းပဲအစဉ်ဝိပရိနာမအစဉ်ပြောင်းလဲ၍လျှောက်ဖောက်ပြန်တယ်မှန်ပါပါဗျာဖောက်ပြန်နေပါဗျာသိပါပြီသိသွားပါပုတ်တယ်ပွားတယ်အရင်ပြောကြတယ်ဆိုတဲ့အတုပရုပ်ပေါ်ကသင်္ခါရချုပ်တော့ဟုတ်သွားပါလေခင်ဗျဝိပရိနာမအတင်ပြောင်းလဲညွေလျားပြီးတော့သူဖောက်ပြန်နေတဲ့အတုပရုပ်မှန်ပါပါဖောက်ပြန်တယ်ဖောက်ပြန်နေပါနာမ်ကလည်းပဲအတုပရုပ်ပြောင်းလဲနေတဲ့နာမ်ကလည်းပြောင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 ်းညွတ်ပြီးတော့ဖောက်ပြန်တာကိုခံစားတယ်မှန်ပါပါခင်ဗျအတုပရုပ်ပေါ်မှာဖောက်ပြန်တာနဲ့ခံစားတယ်ယုတ်ကမနန္ဒဝတိသွားတယ်။ပြီးသွားပါမတိဘူးလား။ပြီးသွားပါ။ပြီးသွားတော့ပုတ်တယ်ပွားတယ်အရင်ပြောကြတယ်ဆိုတဲ့ဥစ္စာတွေရှိသေးလား။မရှိတော့ပါခင်ဗျာ။မရှိတော့။မှန်ပါ။အတုပသင်္ခါရချုပ်မတော်ဘူး။ဟုတ်ပါပါခင်ဗျာ။သင်္ခါရချုပ်တော့ပုတ်တယ်လို့သင်ညာမပြီးတော့မဟုတ်တော့ဘူး။မဟုတ်တော့ပါ။အယိုးရယ်လို့သင်ညာမပြီးတော့အယိုးမရှိတော့ဘူး။ယုတ်မရှိတော့ပါခင်ဗျာ။အယိုးဆိုတဲ့ဥပါဒဏ်ယုတ်ချုပ်သွားတယ်။ဟုတ်ပါပါ။ပုတ်တယ်ဆိုတဲ့ဥပါဒဏ်ယုတ်ချုပ်တယ်။ဟုတ်ပါပါ။လောက်စားနေတဲ့ဥပါဒဏ်ယုတ်ချုပ်တယ်။ဟုတ်ပါပါ။လောက်ကျွမ်းနေတဲ့ဆိုတဲ့ဥပါဒဏ်ယုတ်ချုပ်တယ်။ဟုတ်ပါပါ။နော်မာဘူးဆိုတဲ့ဥပါဒဏ်ယုတ်ချုပ်တယ်။ပြောဘူးဆိုတဲ့ဥပါဒဏ်ယုတ်ချုပ်တယ်။ဘာရှိတဲ့ဝိပရိနာမအစဉ်ပြောင်းလဲဖောက်ပြန်။မှန်ပါဗျာ။နာမ်ကလည်းဝိပရိနာမအစဉ်ယုတ်ပြောင်းနေပြောင်းပြီးယုတ်ပြီးခန္ဓာ။မှန်ပါဗျာ။နာမ်သင်္ခါရယုတ်သင်္ခါရချုပ်မတော်ဘူး။ဟုတ်ပါပါလေ။ဖောက်ပြန်တဲ့ခန္ဓာတဲ့နာမ်ယုတ်ပဲရှိတော့။ယုတ်ဓမ္မနန္ဓမအတုပယုတ်ပေါ်ကနေပြီးတော့ယုတ်ဓမ္မနန္ဓမတည်မတော်ဘူးလား။တည်တော်ပါလေခင်ဗျာ။မြင်လိုက်ကြတဲ့ပုတ်တယ်ဆိုတော့မပုတ်တော့ဘူးအတဝါရုပ်ချုပ်သွားတယ်။ဘာမြင်သွားလဲတဲ့မျက်စိတမိလျှက်တပြက်လက်တတွေဖောက်ပြန်နေခံစားတယ်ဆိုတော့ယုတ်ကနာကျင်းသွား။မှန်ပါဗျာ။ကျင်းသွားတော့တလောကလုံးကြည့်လိုက်တဲ့တကားကြီးကဘာကြီးဖျားကြည့်လိုက်တဲ့ဒိန်းသရံတရားမမြင်တော့ကဘာကြီးဖျားတာအပုတ်။မှန်ပါဗျာ။ကဘာကြီးကတိုက်နေတာအပုတ်နေတယ်ဒီလိုမြင်နေတာသမာဓိရှိဒီချားတဲ့အပုတ်နေပဲတက်နေတာ။တခွားခွားတခါတော့ဟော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 တခါပြုံပြည့်နေတာ။မှန်ပါဗျာ။အဲ့ဒီဟာကြီးမြင်နေတော့ကဘာကြီးဖျားရှာလို့မတွေ့ဘူး။မှန်ပါဗျာ။ကဘာအေးဖျားရှာတော့မတွေ့တော့ကဘာအေးဖျားခိုးเสียရှိသေးလားရှိတော့ပါဗျာကြောက်စင်းတို့ဖျားကြီးတော့အမောက်ကြီးပဲမှန်ပါဗျာကြောက်စင်းတို့ဖျားကြီးအမောက်ကြီးဆိုတော့ကြောက်စင်းတို့ဖျားကြီးခိုးเสียရှိသေးလားခိုးเสียမရှိပါတွေ့တော့ဖျားကြီးကတိလိုက်တယ်အမောက်မှန်ပါဗျာတွေ့တော့ဖျားကြီးခိုးเสียရှိသေးလားရှိပါဗျာနဲခိုးကြပြီးတော့ဩလောကရှာကြည့်မှန်ပါနတ်ကြီးချက်တတ်ကြတယ်နတ်သမီးတွေမမြင်နတ်နန်းတွေမမြင်မှန်ပါဘာမြင်နေလဲမျက်စိတမိတ်လျှက်တပြက်လက်တွေ့ယုတ်ကလေးငါတော့နာဂရီသွေးချုပ်ပြောက်ဖြစ်ဖြစ်နေတဲ့ယုတ်ကလာပအမုံလေးတွေတဖွာဖွာပြိုပြက်ပြီးလောကကြီးကိုအသံမာထူပြီးပြိုပြက်ပြီးတခါတည်းကိုတက်ကြီးလေးပါဖုံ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 လောင်ကျွမ်းပြီးတခါတည်းဖြစ်အမုံမှန်ပါအဲ့ဒီတော့မှဒေါသသိချုပ်မှန်ပါဗျာဘာကြမ်းနေလဲအသိမော်ကြမ်းမှန်ပါချုပ်သွားပြီလားချုပ်သွားပါဗျာအဲ့ဒီလိုချုပ်သွားတော့ခလေသန္တရာလွတ်မသွားဘူးလားလွတ်ပါပါအသက်သန္တရာကျမ်းနေဗျာမှန်ပါဗျာအသက်သန္တရာကျမ်းနေပါအသက်သန္တရာကျမ်းနေအသက်သန္တရာကျမ်းနေခန္ဓာသန္တာမှာဒုက္ခဝေဒနာဒုက္ခကိုဒုက္ခဖြစ်ပြီးတော့ဒုက္ခဝေဒနာချုပ်သွားပြီဒေါသရှိသေးလားမြင်လိုက်တဲ့ဥစ္စာအပြင်အာရရဏ၆ပါးပြုတ်ကျသွားပြီအပြင်အာရရဏ၆ပါးပြုတ်ကျတော့အသင်းအတန်အနရတာအတွေ့ခမအဲ့ဒီအပြင်အာရရဏ၆ပါးကနချေသွားတယ်ကနချေသွားတော့နာလေးကအပြင်အာရရဏ၆ပါးညှို့ဆရာရှိသေးလားမရှိတော့ပါခင်ဗျာကနချေတော့ညှို့ဆရာမရှိတော့ဘူးပုတ်တယ်ပွားတယ်လည်းမမြင်တော့ဘူးဒေါသဖြစ်เสียရှိသေးလားရှိပါပါဗျာဒေါသဖြစ်နေတယ်ဆိုတာကဒိဋ္ဌိရံတရားမြင်လို့ဖြစ်တာမှန်ပါပါခဏချင်းနေတဲ့ပုဂ္ဂိုလ်ဒေါသဒီမှာပုတ်တယ်ပွားတာကြီးမြင်နေတာအဲ့ဒါမကြည့်ချင်တာဒေါသမကြားချင်တာဒေါသမနာချင်တာဒေါသမစားချင်တာဒေါသမသိချင်တာဒေါသမသိချင်တာဒေါသမလန်းချင်တာဒေါသမထိုင်ချင်တာဒေါသမအိတ်ချင်တာဒေါသဒေါသသိကြည့်ချင်းမှန်ပါပါအဲ့ဒီဒေါသသိချုပ်သွားဟုတ်ပါပါခင်ဗျာဒီခါလဲဘာကြားနေလဲပရမအလိုမျိုးမောက်လောက်ရှိတဲ့ယုတ်တရားလေးတွေတဖွာဖွာပြိုပြက်တဲ့သဘောတရားလေးကိုအဲ့ဒီပေါ်မှာပဲကတ်ညင်တဲ့စိတ်စိတ်ချင်းပြင်မှန်ပါပါနော်ပုတ်တယ်ပွားတယ်ဆိုတော့သင်ညာမပေးတော့မပေးတော့ပါခင်ဗျာအတုပလည်းချုပ်သွားချုပ်သွားပါအတုပလက္ခဏာယုတ်ချုပ်မသွားဘူးလားချုပ်သွားပါအတုပလက္ခဏာယုတ်ချုပ်သွားတော့ဘာလက္ခဏာကြားနေလဲ
သဘာဝအမှုလက္ခဏာလေးကြံနေမှန်ပါသဘောလက္ခဏာလေးကြံနေအဲ့ဒီလက္ခဏာပေါ်မှာတင်းနေတော့ခလဲတန္တရာအောက်တန္တရာအထက်တန္တရာတော့အထက်တန္တရာကြံနတ်တန္တရာလွတ်ပါနတ်တန္တရာလွတ်ပါမှန်ပါเนาะအဲ့ဒါနဲ့ပြင်ကကြာတော့မှအထက်တန္တရာဟောမှန်ပါနာအထက်တန္တရာနဲ့ပြင်ကလွတ်ဒီကနေ့ဟာဘယ်တန္တရာလဲတဲ့ခလဲတန္တရာလွတ်ပုံကိုမှန်ပါရုပ်ပေါ်ကနေပြီးတော့ခလဲတန္တရာလွတ်ပုံမှန်ပါနတ်ပြင်ကကြာတော့ရုပ်ပေါ်ကနေပြီးတော့အထက်တန္တရာလွတ်သွားမှန်ပါအဲ့ဒီတော့ဒီကနေ့ဖို့မှာခလဲတန္တရာကိုရုပ်ပေါ်ကနေပြီးခလဲတန္တရာဖြစ်ပြီးတော့ဇာတိဖြစ်ပြီးပြိဿသမုပ္ပါလဲပုံမှန်ပါခလဲတန္တရာလွတ်ပုံနော်အဲ့ဒီလွတ်တဲ့စိတ်နဲ့လဲတဲ့စိတ်ကိုနှစ်စိတ်ကိုဟောနေတာနော်ဥပါဒါစိတ်ကြီးအဲ့တော့တော်လဲတော်တော့ပါပဲကျင့်မှုအရေးကြီးပါတယ်အမေကြီးဖေကြီးညီမကြီးနှမကြီးအဲရွှေမျိုးညီကောင်မောင်တော်ကြီးကျင့်မှုအရေးကြီးတယ်နာတာကတော့နာတာတော့ကုသိုလ်ရပါပဲနော်ထိုင်တာကမှအရေးပါပါတယ်လို့နော်အဲဒီကနေ့ဖို့မှာခလဲသန္ဒရာလွတ်ပုံတရားကိုဟောပါတယ်လို့နော်အဲဒီကနေ့ဖို့မှာခလဲသန္ဒရာလွတ်တဲ့တရားဟောကြားဆုံးမှာဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့ရွှေမျိုးညီကောင်မောင်တော်ကြီးအမေရီအဖေတွေတွေ့တော်တယ်ညီမလေးညီလေးမနှုတ်သာတတုံးတော်ပါရခဲ့ဆိုတရားလူရဲလို့ဖြစ်တဲ့ချိန်ခါမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးနဲ့မိတဲ့ချိန်ခါဓမ္မယရနာတွေပွင့်နေတဲ့ချိန်ခါသုံးဦးသုံးပြည့်မိတဲ့ချိန်ခါတတိသံဝေကတွေရပြီဖယားသားဖယားသမီးအစ်စ်ဖြစ်ကြပြီလေခန္ဓာညာနဲ့ကြီးလိုက်တဲ့တပြိုင်တည်းရုပ်ဓမ္မနန္ဒမအမှန်တရားတွေမြင်ပြီးခလဲသန္ဒရာလွတ်မြောက်ကြပြီအထက်သန္ဒရာကိုတည်နိုင်တဲ့ကိုဖြစ်နိုင်ရပါစေကုန်သောသတည်း